นี่เนี่ยท่านเนี่ยข้าวบะข้าวยาที่โกงบ่ายโกงบ่ายนี่เสกูบ่ายนะนี่เสกูบ่ายนี่เสกูบ่ายนี่เตะนี่ฮะนี่ท่านเนี่ยเลยขึ้นนี่นะนี่อุตยะบ่ายนี่อุตยะข้าวบะนี่อุตยะสรอกทีนี้ฮะยัดเนี่ยโกงกูนะครับๆเนี่ยเพียงอ่ะสอยเนาะเปลี่ยนยัดออกมั้ยครับๆทีนี้อ่ะจะช่วยตะเว็ดเปลี่ยนออกมั้ยตะเว็ดเลยเปลี่ยนยัดบ่ายเปลี่ยนยัดออกมั้ยด่าเรียกอะไรเว้ยဘဝတန္တရာအဆက်ဆက်ကနေပြီးတော့လာပြီးတွေ့ပြီးကြုံပြီးနေကြရတယ်။မှန်ပါပါဗျာ။တွေ့ကြုံလာဒါကြောင့်မလို့စေဆရာတို့အကြီးတွေဆိုထားတဲ့ဟာတွေတွေ့ဆုံကြုံပွဲမှန်ပါပါဗျာ။လောကကြီးမှာမြဲနေတဲ့တရားတစ်ခုမှမရှိဘူး။မရှိပါဘူး။နော်။တွေ့ကြတယ်၊ဆုံရတယ်၊ကြုံတယ်၊ကွဲတယ်။ကွဲပါတယ်ဗျာ။အခု내ဖြင့်ငါတခါတဲ့ပြန်ရမယ်ပြန်ရပါဗျာဒီကနေ့ကတချို့ပြန်ရမယ်ပါပါဗျာအဲတွေ့တော့တွေ့ကြတာပဲတွေ့ကြပါတယ်ဗျာတွေ့လဲတွေ့တယ်ဆုံလဲဆုံတယ်ဆုံပါတယ်ဗျာတရားနဲ့နာကြလို့အကုန်ကြုံရတယ်ကြုံရပါတယ်ဗျာသာသနာတော်ကြီးနဲ့လည်းကြုံတယ်နော်သာသနာတော်ကြီးနဲ့လည်းကြုံပါတယ်ဗျာအဲသူလည်းပဲအတိတ်ကပြုထားတဲ့ကံလေးကြောင့်လူဖြစ်လာတယ်မှန်ပါပါဗျာဦးဇင်းတို့လည်းအတိတ်ကပြုထားတဲ့ကံလေးကြောင့်လူဖြစ်လာတယ်မှန်ပါပါဗျာလူဖြစ်လာတော့တခါတည်းအခုသံဃာဖြစ်လာတယ်နော်မှန်ပါပါအဲ့တော့အတိတ်ကလည်းတွေ့ကြမှန်ပါဗျာအတိတ်ကလည်းတွေ့ပြီးကျုံလာကြကျုံလာခဲ့ပါလေဗျာအတိတ်ကတွေ့ခဲ့ကျုံခဲ့တာဘာလဲအတိတ်ကလားတုန်းကတွေ့ခဲ့တာတွေဘာတွေလဲမှန်ပါကျုံလာတွေကဘာလဲအလူတွေရေတွေသက်မပန်းနဲ့လောက်ခဲ့တာကြမှန်ပါဗျာနော်တွေ့ဆုံကျုံခွဲဖြစ်မြဲဓမ္မတာမှန်ပါဗျာဒါကြောင့်မလို့ဥပဇင်းတို့ဟောတဲ့ဥစ္စာဓမ္မတာနဲ့တော့သိမတင်ကြနဲ့မှန်ပါဗျာဓမ္မတာဒါနဓမ္မတာသီလဓမ္မတာသမထဆိုတာကတော့ဓမ္မတာတွေမှန်ပါ။ပိုလို့နာလို့သိလို့မဆုံးတဲ့ကံတရားတွေမှန်ပါ။ကံတရားကနေပြီးတော့ဉာဏ်လေးတက်မှာမှန်ပါပါဗျာ။နော်။ကံတရားကနေပြီးဉာဏ်လေးတက်ပြီးတော့လောက်တက်ရင်တော့ဒါလူပြစ်ချိုးမရှုံးတော့မှန်ပါဗျာ။လောကကြီးမှာလူပြစ်ချိုးရှုံးတာကဘာလဲတဲ့။လောကီဒါနလေးနဲ့လောကီသီလလေးနဲ့လောကီသမထလေးနဲ့ဒါလေးနဲ့တင်းတင်းရောင်ရဲနေမယ်ဆိုလို့ရှိရင်ဒါကြီးတက်တယ်သူအရှုံးကြီးရှုံးတယ်မှန်ပါအောက်ဘက်တပတ်ပြန်လဲပါအောက်ဘက်တပတ်ပြန်လဲဒါကြောင့်မလို့ဦးမင်းအတိတ်ကလာတော့မှတကကြီးရဲ့ဒီမှာလေးတိုင်တင်လေးနဲ့နေလေးတကကြီးမှန်ပါပါဗျာမေတော်ကြီးကဇရက်ကလေးကိုကြောင်းကြောင်းလေးတစ်လုံးဆောက်တယ်ဒီအခုဓမ္မယုံဒီနေရာမှာမကြောင်းလေးဆောက်မှန်ပါဗျာဦးမင်းကလေးတိုင်တင်နေတယ်ဟောတရက်ပင်လေးကြည့်တယ်အဲ့ဒီရက်ပင်နေလားမှန်ပါမေတော်ကြီးကဒီမှာနေတယ်မှန်ပါနေတော့အဲ့တော့တရားယောဂီတယောက်ကနေပြီးတော့တရားယောဂီတယောက်ကနေပြီးတော့တကကြီးဦးမင်းပရိက္ခာဦးမင်းသာမမတတ်ပဲမှန်ပါပဋိကံမလေးအရှင်ဘုရားတဲ့အရှင်ဘုရားတရားတပည့်တော်ထိုင်လိုက်ရတာအခုမှသဘောပေါက်ပါတယ်ဗျာတပည့်တော်ဟာဒီဆုံးလုံးထိုင်နေတဲ့ဥစ္စာ14နှစ်ရှိပါပြီဗျာမှန်ပါတပည့်တော်တပည့်တော်ကိုတော့တပည့်တော်တော်လူဟုတ်လို့ခင်းနေတယ်မှန်ပါအခုမှပဲမဟုတ်မှသိတယ်ဗျာမှန်ပါအဲ့တော့အရှင်ဘုရားကျေးဇူးဆက်ခြင်းလို့ပဋိကံလေးတပုတ်လောက်ရေးပြီးတော့တပည့်တော်ပေးပါရစီဗျာတဲ့မှန်ပါသာရွက်ကလေးနဲ့ရေးပြီးတော့တကာတွေရိုက်ကူးပြီးတော့တပည့်တော်လှူပါမယ်ဗျာဆိုတော့အဲအဲ့တကာကြီးဆုံးလုံးကတကာကြီးလာပြီးတော့သားရခရီးတွေနဲ့ရိုက်ပြီးတော့လှူပြီးတော့တရားပေးတယ်တကကြီးမှန်ပါပြီးတော့ဥပ္ပဇင်းကလည်းပေးပြီးချာချာလည်းဖတ်မကြည့်ပါဘူးအဲ့တော့ဥပုပ်လာတောင်းတဲ့ပုဂ္ဂိုလ်ကဥပ္ပဇင်းဥပုပ်လာတောင်းတဲ့ပုဂ္ဂိုလ်ကဥပ္ပဇင်းတို့ယွာသားတွေမှန်ပါယွာသားတွေညီအခိုးတွေပေါ့မှန်ပါညီအခိုးတွေညီအခိုးတွေမအေးမအေးညီမမွေးမှန်ပါအဲ့ဒါညီအခိုးတွေကလာပြီးတော့ဥပုပ်တောင်းမှန်ပါဟိုတုန်းကတော့သူတို့ကဥပ္ပဇင်းတတ်သိနေတာကိုမှန်ပါကြောက်လို့ကြောက်လို့မှန်ပါကြောက်လို့အဲဘုရားကတော့ဒီမှာဥစဉ်ရဲ့ဩဇာအနန္တကောင်းတယ်။မှန်ပါ။ရရွာမှာလည်းဥစဉ်ကအနန္ဩဇာကောင်းတယ်။မရှိရင်ပေးတာပဲ။မှန်ပါ။ပေးတာပဲဘုသူကြီးပဲ။ပေးပြီးပြန်တောင်းတယ်လည်းမတောင်း။မှန်ပါ။မတောင်း။ပေးရင်ပေးမပေးရင်လည်း။မှန်ပါ။ဘာကြောင့်လဲပိုက်ဆံကပေါ်တာကို။မှန်ပါ။ပေါ်တာကိုမေးအောင်လေ။ဘာလို့ပေါ်ပါလဲ။ဓမြတိုက်လို့အားရ။မှန်ပါ။ဂျာပါချစ်ဆိုအားရတာလေ။မှန်ပါ။မနဲ့ဆိုလို့ရှိရင်ရံကုန်မော်တက်လိုက်လဲဆိုရင်မနဲ့ကိုပေါင်းပြီးတဲမှာဆိုရင်စိတ်ညစ်ရှင်နဲ့ပြည့်နေတာ။မှန်ပါဗျာ။ဒီလောက်ပေါ်တာကိုတကကြီး။ကွာကြမှာသေးလားဗျာဘယ်ကလာကြမှာလဲပါနေလဲဟာပါနေသေးသွားလားပါပါပါနေတဲ့ကပါနေသေးသွားတာပေါ့ပါပါဘယ်ကြမှာလဲမကောင်းတာလောက်တာမကောင်းတဲ့ကြီးသွားတာပါပါမကောင်းတာလောက်တော့မကောင်းတဲ့ကြီးတော့ဘယ်သေးသွားလဲဆိုတော့ကလတ်တဲတာချောတာပါပါဗျာအဲမကောင်းတာလောက်မကောင်းတာဆိုတော့အဲ့ဒါကကြီးဘုံတော့ကတော့ညီကိုတွေကဒီပုံလေးนี่ကျင့်နေတာလဲတို့သိပါပါဗျာကျင့်နေသိပြီတဲ့အတိတ်ကိုပုတ်ပုရုရှင်များဟာအတိတ်နဲ့အနာကပြစ်ထုတ်ပါကာလာ၃ပါပြစ်ထုတ်ပါမသိနိုင်ပါပါဗျာအတိတ်အနာဂတ်ကသိပါပါဗျာအတိတ်အနာဂတ်သိတယ်ဆိုတဲ့ဥစ္စာပုရုဖြစ်သိပါပါပြစ်ထုတ်ပါသိတယ်ဆိုတာအရိယသိပါပါဗျာနာပြစ်ထုတ်ပါသိတာအရိယပါပါအတိတ်နဲ့အနာဂတ်သိတာပုရုသိအတိတ်ကိုမြင်နေတာကပုရုသိပြစ်ထုတ်ပါမြင်နေတာကအရိယပါပါ
ครับเอ้ยกูสิกนี่กูสิกจ้ะปิสุปังโตตีอริยะโลเป็นอุปสิงห์ฮ้อดิครับครับอติเนี่ยอนาคตกูตีနေล่ะก็ปุรุษินครับเอ้ยอุปสิงห์โนญีโกดอริชวยญูญีโกมองธรรมริอ่ะปิสุปังไม่ตีครับปิสุปังจิญญาอัตถ์နေล่ะก็ตะคาเเละกูโหตรงอ่ะ4ลง6เป็ดจี้อ่ะตะคาเเละกูปองตะลงถิ่นနေเเละอนวะเเละปกโกจี้อ่ะถ่ายช้าไล่တော့อายุบ่อายุเต็มပြီးတော့อายุกองแก่จี้ขึ้นနေเเละอุตาขึ้นน่ะแล้วตีครับတရားရတယ်မရတယ်လို့သူတို့သိတာမဟုတ်ဘူး။မှန်ပါ။ကျင့်တာတော့မြင်ပါတယ်။ကျင့်တာတော့မြင်နေတာပဲ။မသိပါဘူး။မသိဘူး။မှန်ပါ။ကျင့်လို့တခါတည်းကန့်ဆင်းလို့ဒီမှာသံဖုံးကြီးဖြစ်ပြီ။မြင်ပါတယ်ဗျာ။အခုမြင်နေတာဖုံးကြီး။မှန်ပါ။သံဃာမမြင်အောင်။မှန်ပါ။မှန်ပါဗျာ။သံဃာမမြင်အောင်။ဖုံးကြီးမြင်ရတယ်။မှန်ပါဗျာ။အခုမြင်နေတဲ့ရုပ်ကြဖုံးကြီး။မှန်ပါဗျာ။ဒီဖုံးကြီးကပြက်မယ်။မှန်ပါ။သံဃာပြတော့အောင်ပြ။မှန်ပါဗျာ။ဖုံးကြီးနဲ့သံဃာနဲ့လည်းကွဲဖို့အရေးကြီးတယ်။မှန်ပါဗျာ။အခုမြင်နေတဲ့ရုပ်ခန္ဓာဝေဒနာသင်္ညာသင်္ခါရဝင်ခြင်းနာမ်ခန္ဓာလေးပါရုပ်ခန္ဓာ၅ပါးကပြက်မယ်။မမဗျာဘုံကြီးပြပါဘုံကြီးပြသံဃာပြရုပ်ထုံးတာမရှိဘူးမှန်ပါဗျာပရမတ်သံဃာမပြဘူးမှန်ပါဗျာပရမတ်သံဃာနဲ့ဘုံကြီးနဲ့လည်းကွဲဖို့အရေးကြီးတယ်ဘုံကြီးဆိုတာကခန္ဓာ၅ပါးမှန်ပါဗျာယူပက်ခန္ဓာသင်္ခါရဝေဒနာသင်္ခါရသင်ညာသင်္ခါရသင်္ခါရခန္ဓာသင်္ခါရမနောဝိညာဉ်သင်္ခါရခန္ဓာ၅ပါးသင်္ခါရဒုက္ခဘုံကြီးမှန်ပါဗျာသံဃာဆိုတာသီလမဲ့ခင်သုံးပါးသမာဓိမဲ့ခင်သုံးပါးပညာမဲ့ခင်နှစ်ပါးမဲ့ခင်၈ပါးသံဃာအဲ့ဒီသံဃာမမြင်ရဘူးမှန်ပါမမြင်ပါဗျာကြိုက်လို့လည်းမရဘူးမရပါဘူးမြင်လည်းမမြင်ရဘူးမဖောက်လည်းမဖောက်ကြဘူး။အိုခြင်းနာခြင်းသိခြင်းလည်းမရှိဘူး။မှန်ပါပါဗျာ။တန်ကြတာ။ဘုန်းကြီးကအိုခြင်းနာခြင်းသိခြင်း။မှန်ပါ။နော်။အိုခြင်းနာခြင်းသိခြင်းဆိုတော့ဘုန်းကြီးတန်ကအိုခြင်းနာခြင်းသိခြင်းမရှိဘူး။မှန်ပါ။တန်ကမဲ့နေချက်ပါအိုလို့လား။မဟုတ်ပါဗျာ။သီလမဲ့ခင်သုံးပါအိုလို့လား။မဟုတ်ပါဗျာ။သမာဓိမဲ့ခင်သုံးပါအိုသလား။မဟုတ်ပါဗျာ။ပညာမဲ့ခင်နှစ်ပါအိုသလား။မဟုတ်ပါဗျာ။သီလမဲ့ခင်သုံးပါကနာသလား။မနာပါဗျာ။သမားကြီးမဲ့ခင်သုံးပါးကနားသလားမနားပါဗျာပညာမဲ့ခင်နှစ်ပါးကနားသလားမနားပါဗျာသီလမဲ့ခင်သုံးပါးကသေးလို့လားမသေးပါဗျာသမာဓိမဲ့ခင်သုံးပါးကသေးလို့လားမသေးပါဗျာပညာမဲ့ခင်နှစ်ပါးကသေးလို့လားမသေးပါဗျာအဲအိုခြင်းနာခြင်းသေခြင်းကျင်းတာမဲ့ခင်ဖြစ်ပါလားမနားပါဗျာအိုခြင်းနာခြင်းသေခြင်းဖြစ်နေတာခန္ဓာ၅ပါးမနားပါဗျာခန္ဓာ၅ပါးကအိုခြင်းနာခြင်းသေခြင်းဖြစ်ပါတယ်ဗျာဖြစ်တယ်မအိုမနာမသေးတာကမဲ့ခင်ရှင်းပါမှန်ပါပါဗျာမဲ့ခင်ရှင်းပါကမအိုမနာမသေးတဲ့တရားမှန်ပါပါဗျာမဲ့ခင်ရှင်းပါအိုနာသေးတဲ့တရားကခန္ဓာ၅ပါးမှန်ပါအဲ့ဒီခန္ဓာ၅ပါးရဲ့အဲမအိုမနာမသေးတဲ့တရားကိုသိလို့ရှိရင်နိဗ္ဗာန်မြင်တာပါမှန်ပါဗျာဒါမှမမြင်လို့ရှိလို့ချင်းပိဋကသုံးဖို့ဘယ်တန်းတပြန်သာမှန်ပါဘာသိသာဥ္ဇဏာပဲသာဥ္ဇဏာပဲဘာမှမသိဘူးသိတယ်ဆိုတာလည်းကားပြောတာမှန်ပါသာတ္တခါတ္တခါပဲရှိမှန်ပါဗျာခန္ဓာ၅ပါးကိုမဖောက်မပြန်တဲ့တရားနဲ့သံဃာနဲ့သံဃာနဲ့ဘုန်းကြီးနဲ့ကွဲသလားမှန်ပါဗျာ။အိုရှင်းနာချင်းသေးတဲ့ဘုန်းကြီးမအိုမနာမသေးတဲ့သံဃာမှန်ပါ။အဲအဲ့တော့အခုလာရောက်တဲ့ဒါယကဒါယကမတွေစတတ်တဲ့ပုံကိုသွားမေးကြည့်။မှန်ပါဗျာ။မေးပါ။မှန်ပါ။အရှင်ဘုရားတို့တတိယတော်တို့သိကျင်တယ်ဘုရား။မှန်ပါ။မအိုမနာမသေးတဲ့သံဃာရဲ့မှန်ပါ။အိုနာသေးတဲ့ဘုန်းကြီးရဲ့မှန်ပါ။ဖုံးကြီးကဘယ်ဟာလဲသံဃာဘယ်ဟာလဲလို့မေးတယ်။မှန်ပါဗျာ။ဖြေနိုင်ရင်စိတ်အင်းလေပဲလားဗျာ။မှန်ပါဗျာ။ချက်ပါ။မှန်ပါ။နော်။ကျင့်ကြာအထုတ်တဲ့သစ္စာလေးပါးရတဲ့ပုဂ္ဂိုလ်ဖြေနိုင်တယ်။ခန္ဓာရှာပါ။ခန္ဓာရှာတဲ့တရားဖြေနိုင်တယ်။ခန္ဓာရှာတဲ့ပုဂ္ဂိုလ်သာရှာတဲ့ပုဂ္ဂိုလ်ဖြေနိုင်မှုဆိုဖြေနိုင်တယ်ဆိုတာလကားကြော။မှန်ပါဗျာ။ညတော့ကသီဝံဆရာတော်ဘုရားကြီးဟောသွားတယ်မဟုတ်လား။ဟောပါပါတယ်။နော်။အဲသီဝံဆရာတော်ဘုရားကြီးလက်ဓာတ်ဒီအထက်တဖာမှသာသာနဲ့ဟပ်ပြီးတော့ဟောသွားတယ်အများကြီးပဲမဟုတ်လား။တရားမြင်တာမကြသေးပါဘူး။အဲတရားမြင်တာတရားရတာမမြင်သေးဘူးလေ။လဲရောက်မှရ။မှန်ပါဗျာ။အဲ့တော့ဥပဇင်အတိတ်ကလာကတရားမမြင်ခင်တုန်းကတော့ဝိသေကြီးကိုတော်ကြီးရွှေမြို့တွေကတော့အဲအထင်ကမကြည့်ဘူးပေါ့တကယ်။မှန်ပါ။ဥပဇင်တို့နှောကုန်းကထိုင်တဲ့ပုဂ္ဂိုလ်ကြီးတွေသာတတ်တဲ့ပုဂ္ဂိုလ်အထင်ကြီးတာပေါ့။မှန်ပါဗျာ။သာတတ်တဲ့ပုဂ္ဂိုလ်အထင်ကြီးတယ်။မှန်ပါ။သာတတ်တဲ့ပုဂ္ဂိုလ်ကသူတို့အထင်ကြီးတာပေါ့ဥပဇင်ကလည်းဟောလေဟောတာကကြီးတယ်။ဟုတ်တော့မှတော့ဥပဇင်းလည်းပဲနိဗ္ဗာန်ပစ္စည်းဟောတူနေတာပဲ။မှန်ပါဗျာ။နိဗ္ဗာန်ပစ္စည်းဟောတူနဲ့လောက်ခဲ့တာပဲ။အခုတော့သိတော့နိဗ္ဗာန်ပစ္စည်းဟောတူမပါဘူး။မပါ။မပါတော့ကိုသိတယ်လို့သူများကတခါတည်းအခုပြောတာပဲ။မှန်ပါပါဗျာ။အဲ့တော့ဒကာကြီးကနေပြီးတော့ဒကာကြီးကပရိက္ခာနေရေးပြီ။မှန်ပါ။ပရိက္ခာရေးပြီးတော့သူတို့လာပြီးတော့ကြောင်းဒီမှာဥပုပ္ပလာစောင့်ကြတယ်။သီလတော့ကောင်းမပိတ်တော့။မှန်ပါ။မပိတ်တော့ပိတ်လိုက်နဲ့ပိတ်တာပဲ။မှန်ပါ။ပိတ်တာပိအဲ့မှာဥပုပ်စောင့်ပြီးတော့ဒကာတဲ့ဥပဇင်းကတော့ဒီမှာတရားထိုင်ခိုင်းတာပဲ။မှန်ပါဗျာ။အဲ့တော့ပရိက္ခာလေးပြေးလိုက်အဲ့ဒီပရိက္ခာလေးဖတ်လိုက်အဆုံးမထားလဲဥပဇင်းကမသိပါဘူးအဲ့တော့သူတို့ဖတ်ပြီးတော့လာပြီးတော့တရားရမှာပါနေတော့ဥပဇင်းကိုလည်းဖတ်ပြီးတော့တယောက်တော့ပုဂ္ဂိုလ်ကညီညီကိုတော်တဲ့ပုဂ္ဂိုလ်ကညီကိုတော်တဲ့ပုဂ္ဂိုလ်ကဘယ်လိုလဲဆိုတော့အောင်ဖိုးမှန်ပါဗျာအဲ့ဒါညီကိုတော်တယ်မှန်ပါညီကိုတော်တဲ့ဥစ္စာဥပဇင်းရဲ့ရွှေမျိုးညီကိုမောင်တော့အမေဘက်ကတော်တဲ့ပုဂ္ဂိုလ်ကြီးအခုတယောက်ပါမလားညီ
ปัญญาบ่ล่ะเตียบ่มาเนาะเตียะเลยล่ะไม่เตียบอะเป็ดก็ပြောนี่ล่ะครับดาแล้วกูว่าอติก็ไม่ก้าวเลยครับไม่ก้าวเลยครับโกกาไม่ก้าวเลยถ้าจะไม่รู้อุปเสนอติเนี่ยกันทัดเตะกากันทัดเตะกาสรอกุตุกากุตุกาสรอะยิจิยิจิว่านะกันทัดเตะกาอุปเสนกันทัดเมสุธุดาล่ะลาพี่แล้วตะคันห้อยตะมายมอตက်ๆพี่แล้วทีเนี่ยมาสิ่งนี้ชุยนี้ปรมญาฤดูล้วยไอ้เนี่ยล้วยลาพี่แล้วโหท้องมาเนี่ยทีเนี่ยอนันต์ชั้นนี่ล่ะครับอนันต์ชั้นน่ะโหท้องอ่ะโหท้องอ่ะขึ้นลุยส่วนอย่างอู้ขึ้นถ่าแค่ถ่าป้อโหท้องอ่ะขึ้นลุยส่วนอย่างอู้ปกโกดิเนี่ยมาอุปสิณโนยัวมาตองยงตายงลาเว่นน่ะหมูปะเล็กโจบาโดแล้วลาเว่นน่ะหมูเต็ดครับตองยงตายงส่วนอย่างทีมาอโซยากอลาพ้าเนี่ยปกโกญะจายินเนาะทีมาอู้ขึ้นจี้တော့ยะละกาฤดูบาโดส่วนอ่ะป้อดาอโซอ่ะนี่အခုဟိုခဲတောင်းလာဆိုလို့ရှိရင်ဒီမှာတော်တော်ကြာကြာအင်းနဲ့ရောက်သွားတာပဲမိမလောက်လဲအင်းနဲ့ရောက်သွားတာဘာကြောင့်လဲဆွဲထုတ်သွားတာပဲညာကြာဆွဲထုတ်တာတတ်လိုက်တာပဲအဲအခုဟာကဒီမှာတရားဌာနကြီးဖြစ်တော့သက်သာသွားမှန်ပါဗျာမလောက်တော့ပါဘူးဟိုတော့ကဆိုလို့ရှိရင်ငါးချက်နဲ့လည်းတတ်တာပဲနှစ်ချက်ခွဲနဲ့လည်းတတ်ဒီနေရာသိဖို့လည်းညာအခုတော့ကောင်းဝင်ထားမှရည်ပဲမလောက်ပါဘူးအဲအခုဥပဇင်ကန်ထပ်တဲ့ပုဂ္ဂိုလ်တကားဟာလက်ပနာကြီးကတစ်ထောင်ဒေါ်တာနဲ့လက်စွန်နဲ့တကားတဲ့သူဟာပါရှင်လို့မှန်ပါအိမ်ကြီးချုပ်ပြီးတော့တရားထိုင်တာဘေးချထားတော့ဘယ်လိုပုံကောဘယ်လိုယူသွားတယ်လဲလို့တော့မပြောတာဘူးယူသွားတယ်လို့ပြောတာပဲမှန်ပါအဲ့တော့လောကထာဆိုတာရင်ဆိုင်တိုက်ရတယ်အကုသုကနဲ့ကုသုကရှင်းပြိုင်းလာတာပြောတယ်နော်ဖြစ်ရင်အဟောင်းမှန်ပါပြုတ်ရင်အသက်မှန်ပါခံရရင်အဟောင်းပဲမှန်ပါပြုတ်ရင်အသက်ပဲမှန်ပါသူပြုတ်မှာကကန်ထပ်ပြီးတော့ဥပဇင်းကိုကန်ထပ်တော့မှန်ပါကန်ထပ်မဲ့ဥစ္စာကတော့ပြုတ်လာပြုတ်လာမဟုတ်လားအသက်เออขันย่าดาอ๋อครับขันย่าได้ဥစ္စာကိုသူลาပြီးအဲ့ဒီမှာပြုတ်တော့မကန်ပြစ်တော့အနာကကိုပြစ်နေရဘောမှာသူခံစားစံစားတော့ครับပါแกပြစ်ထားကတော့ပြုတ်တာကအသိครับပါขันย่าดาอ๋อเนี่ยလက်ပတ်နိုင်နေပါတော့သူစိတ်ဖြုံးနေမကောင်းအလူတော်ပါပါတယ်ခင်ဗျာအလူတော်မှာကိုသူမသိသေးဘူးလေဦးတော်နောက်ကြတော့မှတရားတော်ဖတ်တကားစေရနာဟာကမေครับပါတကားအတိတ်ကာလတုန်းကဥပဇင်းတော့ဥပဇင်းကြီးရံကုန်မြို့ကတည်းကတပည့်တော်တော့ဗျာပဲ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 အိမ်ကြီးဖိုးတော်တာကုန်တာပဲလို့ဒီလိုပြောလိုက်လို့ရှင်ဥပဇင်းကတော့ပြောတာပဲအမေအခုမှသခုပ်ပေါ်မှန်ပါဗျာအခုမှသခုပ်ပေါ်တယ်မှန်ပါဘာကြောင့်သခုပ်ပါကိုကူကမကောင်းအတိတ်ကခိုးပဲမှန်ပါအတိတ်ကခိုးတယ်အတိတ်ကခိုးတယ်လို့အခုခံရတာဒါကြောင့်မလို့ဆရာဝန်နဲ့ပြောရတယ်တကားကမကောင်းတာမှန်ပါတကားအခုမှသခုပ်မှန်သိမှန်ပါဗျာမဟုတ်လေအခုမှပေါ်လာတာကိုမှန်ပါအခုကပေါ်လာပြစ်ထုတ်ပံပေါ်တယ်ဆိုတော့အဲ့ဒါအခုမှပေါ်လာအတိတ်ကြောင့်ပြစ်ထုတ်ပံအဲတချို့ကတော့ငါပြစ်စီခိုးတယ်ငါပြစ်စီခိုးတယ်ဘယ်ဟောင်းလဲသူကအတိတ်ကတော့ခိုးခဲ့တယ်သခိုးပါပါအတိတ်ကလည်းတော့သူကတိုက်ခဲ့တာပါပါသူကတိုက်ခဲ့လို့အခုပြစ်ထုတ်ပံကတော့တိုက်တာပါပါအဲ့ဒီတော့ဒီကံကံကြီးအကျိုးမယုံဘူးပါပါနော်မယုံတော့ပါငါဓမြတိုက်တော့တော်တာဖြစ်နေနောက်ကိုတခါဟောသူကပြသူကပြန်တိုက်ဦးမယ်နောက်ကံမပြတ်တော့ဘူးဘုံလုံးတက်တဲ့ငါပြန်တက်လက်ဘုံလုံးတက်တဲ့ငါပြန်တက်လက်ဒီလိုသွားတယ်။မှန်ပါပါ။အဲ့တော့အခုလည်းပဲဆရာဝန်ပြောရတယ်။ကံပြအောင်ပြအတက်တကာကအတိတ်ကမကောင်းပဲဘူး။မှန်ပါ။အတိတ်ကမကောင်းပဲဘူး။ဒါကြောင့်မလို့တကာအခုတော့နာမည်လေးတော့နည်းနည်းသိုးသွားတာပေါ့တကာအတိတ်ကခိုးရဲ့လို့ပဲလို့။မှန်ပါ။ဟုတ်ပါတယ်ခင်ဗျာလေခိုးရဲ့လို့ဒီမှာပါခဲ့တာ။တတိယအခုတော့စိတ်ကြောက်သွားပါရရတယ်။အဲ့တော့ပြောရတယ်ခင်ဗျာ။အဲ့တော့ဥပဇင်းလည်းပဲအတိတ်ကလာတော့မကောင်းခဲ့တာပြောတယ်။မကောက်ခဲ့လာကြီးပေးတာကဟိုတတိပြင်သူဥပဇင်းနဲ့စာမိတာကိုအဲ့တော့စာပရိကစာရွက်ထဲမှာရေးထားတယ်ရေးထားတယ်ဆိုတော့အဲ့တော့ဒီမှာတနေ့ညတုန်းကတက်တောင်းနဲ့တကားကျဲရှိတယ်မို့လားတကားကျဲပါတကားကျဲနှဟာလေဆိုတဲ့တကားကျဲပေါ့မှန်ပါအဲ့တော့တကားကျဲတရားတက်တောင်းတယ်သူလည်းပါတယ်မှန်ပါသူတို့ကနေပြီးစာတက်တော့အထင်ကြီးမှန်ပါဗျာစာတက်တော့အထင်ကြီးတာပြောတယ်မှန်ပါသဲအင်းအထင်မကြီးဘူးမှန်ပါသဲအင်းကဟိုတုန်းကဘာဆုံးမှဖုံးကြီးနာဆိုကပ်ဖို့မပြောဘူးတကားကျဲနာတော့မကဝဲဘူးမှန်ပါတကားကျဲစာပြောလို့ရှင်အဝေးကကြောက်သွားတယ်ကိုမဘာမှမသိဘဲနဲ့ရှင်ပြိုင်လို့မပြောဝဲဘူးမှန်ပါအခုတကားကျဲဒီမှာဘယ်လိုစကားတွေပြောနေတကားကျဲအနာမကဝဲဘူးမှန်ပါသူကစာတက်တယ်မှန်ပါခန္ဓာသူမသိဘူးမှန်ပါမသိတော့သူအနာမကဝဲဘူးမှန်ပါအဲ့တော့ဟိုတုန်းကတကားကျဲနာမကဝဲဘူးမှန်ပါအဲ့ဒါလည်းသူတို့သိတယ်အဲ့တော့စာရွက်ကလေးရေးတော့စာရွက်ထဲမှာပရိက္ခာနဲ့မှာပါတယ်တော်မှာရဲ့ဓမ္မတာကိုဖော်ရေးထားတာဟိုတကားကျဲတယ်ဘယ်လိုရေးထားလဲဆိုတော့သေးဒီလေးပါသီကညာထိုသူတရားမရပါတရားမရကုသလဘဝမပြတ်ပါသေဒီလေးပါကိုသီကတဲ့တရားမရဘူးတဲ့ကုသလဘဝမပြတ်ဘူးတဲ့တရားမရဘူးတဲ့ကုသိုလ်ရတယ်အဲ့ဒီလိုထည့်ရိုက်ကြဘူးသေဒီလေးပါသီကညာထိုသူတရားမရပါသူသေဒီလေးပါကိုကသီကကြောင့်သေဒီလေးပါကတစ္ဆာလေးပါပေးသလားမပေးပါဗျာဒါတရားရလို့လားမရပါ
กูสีรณาก็กันปอมให้กูดูยะกันยะเนาะช่วยรองพญาจีพิมพ์รองนี้ถองไปชิโกบีสีรณาขึ้นนี่กันยะทิศานี้บ่ยะมะล่ะยะบ่เอ้อล่ะกูไม่ติดกูเปล่าเนี่ยอุซินเนี่ยญีโกดอรีเปล่าบ่าดิเอ้ดากูไม่ติดกูไอ้สาวแท้อ่ะนี่พี่รอตะคาแท้โกสาตัดแท้เสียรอชีปี้บ่าเลยแท้ถอนนอกโกตะคาแท้โกไอ้อะกูจะดิไอ้ตะคานี่มะลาเนาะอะกูจะดิมะลาหูเอ้กันนี้ไถกองไปลุ้นขึ้นว่ะครับมาเนี่ยไม่เหี่ยวอุซินอ่ะเนาะအခုဒါတွေကအတိတ်ကရွှေမျိုးတွေကလည်းရောက်ပါပစ္စုပန်ရွှေမျိုးကမလာဘူးပါပါဒါကြောင့်မလို့ပစ္စုပန်ရွှေမျိုးကမလာတာကဘယ်သွားမလဲကောင်းတော့ကောင်းနေတကကြီးရဲ့ပစ္စုပန်ရွှေမျိုးတွေကဘာဖြစ်မလဲအတိတ်ကရွှေမျိုးတွေကနေပြီးတော့ဒီမဲ့အရိယဖြစ်တယ်အခုပစ္စုပန်ရွှေမျိုးတွေကအပယ်ကြတယ်ပညာရွှေမျိုးအပယ်ကြတယ်ပရမတ်ရွှေမျိုးကအပယ်လွတ်တယ်လွတ်တော့ဘာဖြစ်လဲကြပရမတ်ရွှေမျိုးကနားရီချက်တွေဝက်သားတာပါပါဘာကြောင့်သားလဲဘာကြောင့်သားပါအဲ့တော့သူတို့ကအပေကြရင်ကျက်တို့ဝက်တို့နွားတို့မရေတဲ့ငါတို့ဖြစ်ပါဘူးဖြစ်တော့ဘာဖြစ်လဲဆိုတော့အဲ့တော့အခုအရိယသူတို့ကောင်းတွေကသာပါပါသာတော့ကံပြောက်သာပါပါဗျာကံပြောက်သာအဲ့တော့ဘုန်းကြီးရှိသွားလျှောက်တယ်တကကြီးအရှင်ဗျာအခုသဲရင်အဲတပြည့်တော်တို့ညီကိုတော်ဦးစင်းကြီးကနေပြီးတော့ဒီမှာပရိကံစာရွက်တွေထုတ်တယ်လို့တပြည့်တော်ဝေးလိုက်တယ်ဗျာဒီမှာဒေတိလေးပါသီကညာသူသူတရားမရပါတရားမရကုသလဘဝမပြတ်ပါဆိုတော့ဘုန်းကြီးကကြည့်ဖုန်းကြီးသွားကြည့်တာဖုန်းကြီးကနေပြီးတော့သူတို့ကလာလျှောက်တော့ဖုန်းကြီးကသူတို့ပဲပြစ်လိုက်တာဟုတ်ပါပါပြစ်လိုက်တယ်ဆိုတော့ဘုန်းကြီးမဟုတ်တော့ဘူးပါပါဗျာဘယ်လိုမှရွှေမျိုးသောညာသောဖရာပြစ်လိုက်လို့မလိုက်ပါဗျာမဲ့ဒီရှင်ပါကပြစ်လိုက်သလားမလိုက်ပါဗျာမဲ့ဒီရှင်ပါပဲပြစ်လိုက်ပြစ်တော့မလိုက်ဘူးပါပါဗျာသူသားတယ်ငါသားတယ်မရှိဘူးသူကလာလျှောက်ကောင်းတယ်ဆိုကောင်းတာဟိုကလာလျှောက်ကောင်းတာကောင်းတယ်သူမကောင်းဘူးမပြောကောင်းသူကလူတတ်ခဲ့တပြည့်တော်လူတတ်ခဲ့တယ်ညာဒီပုံလေးလေးပဲတပြည့်တော်စိတ်ဆုံးလို့ကောင်းတယ်ပါပါ။ဟောကတပည့်တော်ခိုးရတယ်ဗျာ။ဘာဖြစ်လို့ခိုးရတယ်လဲတပည့်တော်လုတ်ခဲ့တာပဲ။အကောင်း။ဟုတ်တယ်ပါလေဗျာ။သူလုတ်တာသူခါပေါ့ဦးစင်းကမဆိုင်။ပါပါ။မဆိုင်ဘူး။ကောင်းတာရှိပေါ့။မကောင်းဘူးမပြောဘူး။မကောင်းဘူးတော့သူပို့ဆိုးသွားမှာပေါ့။ပါပါ။ကောင်းတယ်။ပါပါ။တတ်လေးတတ်ချင်။မတတ်နဲ့မပြောဘူး။တို့မြတ်စွာဘုရားလက်ထက်ကရှင်ကြည်စေကဗုဒ္ဓတို့တပည့်တော်တော်ဗျာ။ဘဝဆက်တိုက်ဆိုင်တဲ့သူနိုင်လို့နိုင်ရမှာလို့ဆိုပြည့်ပြီ။ပြည့်ပြီ။နာ။ပါပါ။အဲ့တော့မင်းကူတာဟိုတယ်ပါပါဝင်။ပါပါအဲပါပါဝတိကလာဟိုမှာသွားပြီးတော့တို့တောင်းတယ်ဒီကောင်းနဲ့ဘယ်တော့မှမတွေ့ရရင်လည်းတို့တောင်းလိုက်ပြည့်စီနော်ပြည့်စီပဲမင်းကုသားနဲ့တခါတွေ့ကြရတော့တွေ့ပြန်တော့ဒီပုံတီလေးတို့တောင်းတယ်ဆိုတော့သိရောသိတဲ့အချိန်ကကျတော့ဘဝချက်တိုင်းချက်တိုင်းဒီမိမနဲ့တခါတည်းကိုမရဖြစ်ရပါကြပြည့်စီပါပါကဲပါရင်လေပြည့်စီပါပြည့်စီပေါ့အဲ့တော့တခါကြီးပြုတာကတော့တခါကြီးကာမင်းနော်ပြည့်စီကတော့ပြည့်စီပဲပြည့်စီဘာပြည့်စီလဲဒကာကြီးလုပ်တဲ့ကံပြည့်ဟိုဟာလဲဒီဘက်ကဒကာကြီးလုပ်တဲ့ကံပြည့်ဒကမာကြီးလုပ်တဲ့ကံဒကမာကြီးပြည့်ပြည့်လာကြည့်လဲအကုသို့လုပ်ရင်အကုသို့ပြည့်ကုသို့လုပ်ရင်ကုသို့ပြည့်မကုသို့လုပ်ရင်မကုသို့ပြည့်ဓာရီသဘောစီဓာတော့ပြည့်ဒါဒါပဲကြည့်တာနော်အဲ့တော့ဒကာကြီးဟိုတဲ့ကခေါင်းကြီးကပြောလိုက်တယ်စာလေးရေးတယ်ဘယ်လိုရေးလဲဆိုတော့သူတို့လိုက်ပြီးတော့ဘက်တိုက်ရေးတာသူတော့သိတာမသိတာတော့မပြောတော့ဖုန်းကြီးတော့သိတာမသိတာတော့မပြောတော့အဲ့တော့ဘယ်လိုရသေဒီလေးပါသီကညာထိုသူတရားရမည်ပါမှန်ပါအဲ့လိုရတရားရတာကသဲအင်းကသူများကြီးပြည့်တဲ့ပရိကံကသေဒီလေးပါသီကညာထိုသူတရားမရပါတရားမရကုသလဘဝမပြတ်ပါဘဝမပြတ်ဘူးကုသို့ရသည်ဖွဲ့ထားပါဖွဲ့ထားဘဝမပြတ်ဘူးအဲ့တော့နောက်ဘဝဆရာတော်ကတခါရေးလိုက်ဘယ်လိုရေးလိုက်ဆိုသေဒီလေးပါသီကညာထိုသူတရားရမည်ပါတဲ့အဲ့ဒါလေးတွေရွာထဲမှာဖတ်လိုက်ကြတာဆိုတာဘယ်ပြောကောဥပဇင်ကတော့ခေါင်းမလုံးဝင်ပါပါခေါင်းမလုံးဝင်ကိုစာလည်းမကြပဲဟုတ်အင်းသူဟုတ်တာတော့သူပြောတာတော့မှန်းနေပြီဇေတိလေးပါသီကညာထိုသူတရားရမည်မှာမှန်းနေပါပါတကယ်သိတာဘူးဇေတိလေးပါသီကညာထိုသူတရားရမည်မှာဆိုတော့အဲ့တော့ဘုရားရှင်ကိုတော်မြတ်ကြီးကဝက်ကတိတရားပေးလိုက်တယ်လို့ပေါ့ဝက်ကတိဟာဘုရားဤယူပကာယယုတ်ကြီးခန္ဓာ၅ပါးကြီးကိုကြီးညိုနေယူပခန္ဓာသင်္ခါရဝေဒနာသင်္ခါရသင်ညာသင်္ခါရသင်္ခါရခန္ဓာသင်္ခါရမနောဝိညာဉ်သင်္ခါရခန္ဓာ၅ပါးသင်္ခါရဒုက္ခသစ္စာကြီးကိုတခါတည်းဖယားထင်မှတ်ပြီးတော့အဲ့ဒါကြီးကိုရှင်ညိုလေးစားပြီးတော့ဖယားယူပကာယယုတ်ကြီးကိုတခါတည်းမျက်စိမျက်တော်မခဖဲနဲ့အဲ့ဒါကိုရှင်ညိုနေပါပါဗျာကုသိုလ်တွေရပါပါဗျာကုသိုလ်တွေရပါပါအဲ့ဒါဖယားပြောတော့အဲ့ဝတိနင်နာဖယားမြင်ပြီမဟုတ်ပါပါနင်ငါမြင်နေတယ်ငါအိယူပကာယယုတ်ကြီးကိုမသာကြီးမြင်နေတယ်ပါပါဗျာနင်နာဖယားမြင်ပြီမဟုတ်နေသွားအချင်းကလေးကြာလာအချင်းကြာလာတော့သွားခိုင်းလိုက်တဲ့အချိန်ကကျတော့ဘုရားရှင်ကိုတော်မြတ်ကြီးကနေပြီးတော့တခါတည်းဝက်ကလေးကိုတော်ကိုနှင်ထုတ်လိုက်ပါပါနှင်ထုတ်လိုက်တဲ့အချိန်ကကျတော့ဝက်ကလေးကိုတော်ကြီးငိုကြွေးပြီးတခါတည်းအော်ငါတော့အမတန်ဘုရားတော်ငါနှင်ထုတ်ပြီးငါတော့ဖေးတာကောင်းတော့တယ်ဘုရားနားလည်းငါမနေရတော့ဘူးဆိုပြီးတော့ထွက်သွားတဲ့အချိန်က
จองบ่จ้ะตรงนั้นจองแท้คงชะเลยสู่ละจ้ะโดนี้เปล่าน่ะจ้ะล่ะครับไอ้เนี่ยมาวักกะนี่ตะคาชิ้งนี่ล่ะตะคาเนี่ยพญาก็တော့ออกตอกชิ้งพี่ก็ตะคาเนี่ยอ๋องาတော့พญาเนี่ยတော့ไม่ตุ้ยหรอกกูไอ้တော့ไม่ตุ้ยได้ไอ้ตูတော့งาตีจริงตีไม่สีတော့สู่พี่တော့งาจองจองแท้งาคงชะเลยสู่พี่တော့ไอ้นี่มาพญาเนี่ยกล้วยกว่าล่ะတော့ดูใส่ไม่ก้าวไปเนี่ยไอ้นี่มาคงชะเลยลุกတော့พญาไอ้ก็พญาติดพญาติดอ่ะคงชะเลยลุกတော့กูสิ้นซะนี่ตรงฮะวักกะนี่คงชะคงชะคงชะအဲ့လိုခိုင်းတော့ဆရာတော်ကြီးတွေပြောတာဥစ္စေတော့မမြင်ပါဘူး။မှန်ပါ။ဆရာတော်ကြီးတွေတော့မြင်သလားတော့မပြောတော့ဘူး။ဥစ္စေတော့မြင်ဘူး။မှန်ပါ။မမြင်တာမမြင်တာပေါ့။မမြင်တဲ့ဟာကိုမြင်တဲ့ဥစ္စာမမြင်တဲ့တရားကိုသူများပြောလိုက်ကြဟောရပါလေလို့ဆိုရင်ဒီလိုပဲပြောမယ်။မှန်ပါ။ကိုမသိတဲ့တရားကဒါပါလေသူများကိုရေးထားလို့မှတ်ထားတဲ့တရားပါလို့ဒီလိုပြောမယ်။သိတဲ့တရားကတော့ကိုခန္ဓာကသိတဲ့တရားဟောတာသိတဲ့တရားလို့ပြောမယ်။မသိတာမသိတာလို့ပြောမယ်။လေနဲ့မပြောဘူးမကောမသိတဲ့ဥစ္စာကိုကျောက်ကသိပါတယ်လို့ဒီလိုလိန်ပြောတာအဲ့ဒါအဲ့ဒါအာဘခဲ့ဆလာပါဗျာအာဘလိန်ပြောတာလည်းကိုသိတဲ့ယောက်ဆောင်ပြောတာမရှိတာအရှိလို့ပါမရှိတာရှိတော့လိန်ပြောတာအဲ့တော့ဆရာတော်ကရေးပြီးတော့လင်္ကာလေးတွေပြတ်တယ်ရွာစက်ကုန်းမုံမုံသွားတာပဲအဲ့တော့ရွာစက်ကုန်းမုံမုံသွားတာဥစ္စာကုန်းတို့တကားကျဲတို့အဲဟိုတဲ့ဥပဒေရဲ့ဒီကိုတော်ဒီအောင်ဖိုးတို့ဘလို့တော့အားကြီးပေါ်တယ်ခါကြာဒေဒီလေးပါအသိကညာထိုသူတရားရမည်မှဒေဒီလေးပါအသိကညာထိုသူတရားရမည်မှဟုတ်ပါတယ်ဗျာဟုတ်ပါတယ်ဗျာဟုတ်ပါတယ်ဗျာလို့ကိုကပြောရတာပေါ့ဟုတ်တာပဲဒေဒီလေးပါအသိကညာထိုသူတရားရမည်မှပရမတ္ထသဘာဝတရားဒေဒီလေးပါကဓာတုဒေဒီပရိဘောဂဒေဒီဥဒိတဒေဒီဓမ္မဒေဒီဆိုမမြင်ရဘူးကြိုက်လို့မရဘူးကြွယ်လို့မရဘူးသဘောတရားလေးအဲ့ဒါကိုဒီဒေဒီလေးပါအသိကနေပြီဆိုရင်အရိယသူတော်ကောင်းများကဒီဒေဒီတိဆောက်တာမှန်ပါပါဒီဒေဒီတိဆောက်တာတော့ဟိုကရေးထားတဲ့ပညာသာနားထောင်လိုက်တော့ဒေဒီလေးပါအသိကညာထိုသူတရားရမည်မှဆိုတော့မသုံးဝင်မပြောဝင်တော့ပါပါ။ဒါကနေနေလေ။ပါပါ။သူတို့ကသိတာကပြညာစီတီပြောတာ။ဒီကသိတာကပရမတ္ထသဘာဝစီတီပြောတာ။စီတီပြညာစီတီပရမတ္ထစီတီပြညာနဲ့ပရမတ္ထနှစ်ခုစပ်ပြီးတော့သိထားတာ။အဲ့တော့ဒါဒီပွားချတော့တကကြီးကအဲ့တော့သူတို့သိတဲ့စီတီကပါလဲတဲ့။ဟိုစီတီဖျားကြီးကိုကိုယ်ွယ်အားထားရင်တရားရတယ်လို့ထင်နေတယ်တကကြီး။နော်။တောင်ထဲကဖတ်ပြီးတော့ဥစ္စာတရားရတယ်လို့ထင်တယ်။နော်။တရားရတယ်လို့ထင်တယ်။အဲ့တော့သစ္စာ၄ပါးဆိုတာတောင်ထဲရှိတာမဟုတ်ဘူး။ခန္ဓာမှာရှိတာ။ပါပါဗျာ။နော်။အဲ့တော့မဲ့ကြီးချစ်ပါဆိုတော့ဥစ္စာတောင်ထဲကမဲ့ကြီးချစ်ပါရှိတာမဟုတ်ဘူးခန္ဓာထဲမှာရှိတာနာသမုဒိယဒုက္ခဆိုတော့ဘယ်မှာရှိတာလဲခန္ဓာထဲမှာမဲ့ကလည်းနိရောဓဆိုတော့ဘယ်မှာလဲခန္ဓာထဲမှာအဲ့ခန္ဓာမှာရှိတာအဲ့ဒါတကကြီးသူလည်းကိုယ်လည်းလိုက်ပြီးတော့အဲနှစ်နှစ်လောက်ပါတယ်မဲ့တကကြီးတော့မလားပါပါဗျာတကကြီးကကိုယ်ခွေတာကိုယ်ချင်းကိုယ်ခွေတဲ့ကြောင်းပါပဲဒါလည်းကိုယ်ချင်းကြောင်းဆောက်တဲ့ကြောင်းပါပဲအဲ့တော့တကကြီးကမလားတကကြီးကအခုမှလာတာပါပါတကားကျဲအခုမှလာတော့ဒါဟိုတော့အမတန်ရင်းကြီးတကားကျဲကိုပါပါအဲအခုမှလာတယ်အဲ့တော့ဥပဒေတို့ရွှေမျိုးညီကောင်မတွေဟာဒေဒီလေးပါသိကညာထိုသူတရားလီရပြီမှတ်နဲ့အခုတရားရဆိုတကားကြီးဒေဒီလေးပါတိဆောက်ဘူးပါပါအဲ့ဒါလည်းတိဆောက်ပါမသိဘူးသူတို့ဆောက်တာကပါပါဗျာသူတို့တိဆောက်တာရညီမှဆိုတော့ဟိုဆရာတော်ကပြောလိုက်တာကိုဆရာတော်ပြောလိုက်တော့တကားတဲ့ကိုအဲ့တော့သူတို့ရဆိုတကားကြီးအဲ့ဒါကြောင့်အရေးကြီးဆုံးချက်ကဆရာပဲဆရာရေးကြီးပါတယ်ဗျာဆရာပဲဆရာပဲဆရာကနေပြီးတော့ကိုစိကကိုွယ်အားထားတဲ့ပုဂ္ဂိုလ်ကပြောလိုက်ရုံနေမှန်ပါဗျာမရုံဘူးလားကရုံပါတယ်ဗျာဒကာကြီးဦးဆက်ကနေပြီးတော့ဒီလားသွားသူဒကာကြီးသွားမယ်သွားပါတယ်ဗျာအဲဒီကလောက်ဆိုရင်လုံးမယ်သွားပါတယ်ဗျာသေရင်သေမင်းစီသွားမယ်မှန်ပါဗျာဆရာအားကိုးတာဆရာအားကိုးပါတယ်သွားပါတယ်အဲ့တော့ဆရာအဲ့ဒီလိုဆရာကိုဖွင့်နိုင်ဆရာကြတဲ့ဥစ္စာဆရာအားကိုးတာဆရာမှန်းတဲ့တွေ့လိုက်ပါကဦးကျိုးနေကြမယ်မှန်ပါနော်အဲ့ဒါကြောင့်မလို့အရေးကြီးတာဘာလဲလောကကြီးမှာကန္နကံရှောင်မှုအရေးကြီးတယ်မှန်ပါဗျာကန္နကံကန္နကံမှန်ပါကန္နကံကန္နကံဘယ်နှကံလဲကန္နကံဆိုတဲ့ဥစ္စာပါလေအကုသကံကုသကံပြောတာမှန်ပါနော်သာလို့ကတော့သူတို့ဆိုကြတယ်နော်မှန်ပါမနောကံရဝစီကံရကာယကံရကံသုံးကံမှန်ပါမနောကံရဝစီကံရကာယကံရကံသုံးကံဆိုတဲ့ဥစ္စာကလည်းဘယ်လိုပုံပုံမျိုးတွေကံထိုက်နေတာလဲမှန်ပါနော်မနောကံရဝစီကံရကာယကံရကံသုံးကံမြောက်နေတဲ့ဥစ္စာပုရိသမှန်ပါပါ။ဟုတ်တယ်ပုရိသေ။မှန်ပါ။အဲ့တော့ဈေးပြင်ပုဂ္ဂိုလ်အရိယာကလည်းသုက္ကံနဲ့တယ်။မှန်ပါ။နော်။သုက္ကံနဲ့အရိယာဆိုတဲ့ပုဂ္ဂိုလ်ကဘာကံလုံးတယ်ကာယကံလုံး။မှန်ပါဗျာ။နော်။ဝစီကံလုံး။မှန်ပါ။မနှောမလို့။မှန်ပါ။အရိယာတို့တော့။အရတ္တမေရတော့မနှောလို့။မှန်ပါ။သောတာပန်သရဏအနာကံမလို့။မှန်ပါ။နော်။ကာယကံနဲ့ဝစီကံလုံး။မှန်ပါ။မနှောကံမလို့။မှန်ပါ။အရတ္တမေရပြီဆိုမနှောကံလုံး။ကံသုံးကံကိုအပယ်လေးပါးကြမယ်ကံသုံးကံရှိမှန်ပါဗျာအပယ်လေးပါးကြမယ်ကံသုံးကံဘယ်ကံလဲတဲ့ဒွါရ6ပေါက်6ပကားကနေပြီးတော့မနှောကံရဲ့ဝစီကံရဲ့ကာယကံရဲ့ကံသုံးကံအဲ့ဒီကံတော့အနုဖျားရှိခေါ်တယ်မပါဘူးလားပါပါဗျာ
าบาเลยเนี่ยองค์กาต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 ากายกรรมอะไรเนาะกายกรรมอะไรเนาะไอ้ก็เปี้ยงไปอะกูคิดสิมามาเปี้ยงหรอคิดสิอะกูคิดสิตัวเราเปี้ยงไปดิมามาคิดเปี้ยงคิดกูมามาไผกาละมาละเตียอยู่นี่ขึ้นมามาอะกูตะคาเปลี่ยนไปတော့ดิแมะเปี้ยงไปเปี้ยงหรอมูอ่ะเนาะพะยะโหตรงว่าคิดค้างมานี่ไปတော့องค์กาตองค์กาตองค์กาตกายกรรมวจีกรรมมโนกรรมเนี่ยเปี้ยงขึ้นนี่แหละเนาะแต่กะอกูคิดเปี้ยงกว่าดิมามาไผกาละมาโหบาโหละเตียอยู่นี่ขึ้นเนี่ยมามาอกูว่าอลุตมะกูจ้องไม่ได้มามาคิดขึ้นนี่แหละเนาะอกูตะกาเนี่ยอกูว่าตะกาเนี่ยสิทธิ์นี่ก็เปี้ยงยะดิมามาเปี้ยงองค์กาตองค์กาตองค์กาตวจีกรรมเนี่ยเออมโนกรรมเนี่ยวจีกรรมเนี่ยกายกรรมเนี่ยกันต้องกันเปี้ยงไปสิจริงอโจงาดูเปี้ยงมั้ยသောကဝစီကံကာယကံအဲမနောကံရဝစီကံရကာယကံရမှန်ပါဗျာကံသုံးကံကြောက်ပါစေခြင်းအကျိုးငါပထမဒုတိယတတိယတစ်ကြိမ်တစ်ကြိမ်သုံးကြိမ်ညာအောင်ဖရာရဲ့ယရဏတရားရဲ့ယရဏသံဃာရဲ့ယရဏယရဏသုံးပါအမြတ်ဆုံးထား၍ဖရာတည်းတော်လက်အုပ်ချီအားရှိခိုးပူတော်ဖုညုံမှန်လျှော့ကြတော့ပါ၏ကြောရသောအကျိုးအပြင်းအပေလေးပါတဲ့ကသုံးပါးတဲ့ယတိ7ပါးယန္တုမျိုး5ပါးဝိပတ္တိတရား4ပါးယတနာတရား5ပါးအခါခသိင်းကင်းလွန်ငြိမ်အောင်မေတ္တရားတဲ့ထိုတရားတဲ့ဇန်တရားတဲ့နိဗ္ဗာန်တရားတော်မြတ်ကိုလင်းမြန်စွာရရပါလို့ဤအရှင်ဘုရားဒီကတော့မှန်ပါမနောကံယဝစီကံယကာယကံယကံသုံးကံကျူးလွန်နေတဲ့အပြစ်တွေကိုအဲ့ဒါတွေကိုကျူးလွန်နေတဲ့အပြစ်တွေကိုရှားကြရမှန်ပါဗျာငါတို့ဘယ်အဖြစ်ဒီကျွလွန်နေလဲမှန်ပါမျက်စိတကနာတကနှာခေါင်းတကပါးတကကိုယ်တကမနှောတကဖယားကြီးကြောက်ချင်းလူဖယားကြီးကိုကုန်ပြီးဝစ်ချလိုက်တော့မနှောကံဝစီကံကာယကံအဖြစ်မလွန်ဘူးမှန်ပါဗျာနာလွတ်ပါမလားမလွတ်ပါဗျာနာမှန်ပါဩဃာသာဩဃာသာနဲ့တကားတဲ့ရှိခိုးနေလို့မနှောကံရဝစီကံရကာယကံရလွတ်ပါမလားမလွတ်ပါဗျာဒါနတွေကိုပထဝီမြေကြီးကနေပြီးဘဝက်ထီအောင်ပုံလို့မနောကံရဲ့ဝစီကံရဲ့ကာယကံရဲ့လွတ်ပါမလားမလွတ်ပါဗျာကျွလွန်ထားတဲ့ကံကြီးပြောက်ပါမလားမပြောက်ပါဗျာနာကျွလွန်ထားတဲ့အဲ့ဒီတော့မျက်စိ dual ရနား dual ရနှာခေါင်း dual ရပါးစပ် dual ရကိုယ် dual ရ dual ရ6ပေါင်း6ရကကနေပြီးတော့မနောကံရဲ့ဝစီကံရဲ့ကာယကံရဲ့ကာသုံးကံပြောက်ပါစေခြင်းငါလို့တော့ရှိတော့ခိုးနေကြတာပဲအဲ့ဒီကံကြီးပြောက်သလားဆိုတော့မပြောက်တော့ဘူးမှန်ပါဒီကံကြီးမှမပြောက်လို့ရှင်အပေလေးပါနဲ့ဥစ္စာကွဲပါမလားကွဲပါဗျာအပေလေးပါနဲ့ဘယ်တော့မှဥစ္စာမကွဲဘူးကံသုံးကဖြစ်နေတာမသိဘူးမှန်ပါနာမနောကံရဝစီကံရကာယကံမှန်ပါဗျာဟိုတော့ကကာယကဝစီကမနောကံကြောင်းညာကြီးအခုကခစ်စ်ပြောင်းခစ်စ်ပြောင်းလိုက်လို့ရှင်တော့ခုနတုန်းကထည့်ပြောရတာမှန်ပါနော်ခစ်ပြောင်းပြီလို့အခုမှန်ပါနော်ခစ်ပြောင်းနေရတဲ့ဥစ္စာကိုပြောင်းပြက်တာအခုခစ်ကလည်းကြောက်သွားပြီမဟုတ်လားကြောက်ပါပြီခင်ဗျာဘောတော့ကတရားသူကြီးတွေပါတဲ့ကကြောက်နေရမှန်ပါတရားသူကြီးတွေကြောက်နေရမှာကြောက်နေရပါတယ်ခင်ဗျာနော်အခုဘာမှမဟုတ်ဘူးပညာမရှိခြင်းနဲ့ရှိခြင်းရှိမှန်ပါသဘောလားရမှန်ပါသဘောလေပါသဘောသဘောမှန်ပါသဘောပဲကြည့်တယ်မှန်ပါအခုနောက်ပိတ်ဆုံးသာသနာအနတ္တသာသနာသဘောမှန်ပါသဘောပေါ်လာတာသဘောသမားတွေတက်ပါသဘောသမားတွေတက်လာမှန်ပါသဘောသမားတွေတက်လာတော့ဒီမှာဟေးဟိုကပရိယတ်ဇာတ်တပ်ဖို့မလိုဘူးမှန်ပါဒီလိုဖြစ်လာတာမှန်ပါနော်အရင်အရင်အတွက်ကနေဒီအရင်ချင်းပဲမှန်ပါအရင်ချင်းဆိုတော့သဘောပဲသဘောတရားကြီးသဘောတရားကြီးဆိုလို့ရှိရင်သဘောပဲဆုံးဖြတ်သဘောနဲ့ဆုံးဖြတ်ပါလေခင်ဗျအဲ့ဒါကြောင့်မလို့မနောကံရဲ့ဝစီကံရဲ့ကာယကံရဲ့ကံသုံးကံပျောက်ပါစေခြင်းအကျုံးခါဆိုတဲ့ဥစ္စာလဲသဘောတရားသဘောတရားပါခင်ဗျအဲ့ဒီကံသုံးကံကျူးလွန်ထားတဲ့ကံတွေအခုလာရောက်တဲ့ဒါရကဒါရကမတွေမြင်လိုက်တဲ့အချိန်ကမှမနောကံရဲ့ဝစီကံရဲ့ကာယကံရဲ့နာနဲ့အသာနဲ့ကြားလိုက်တဲ့အချိန်ကအသာဤအကျိုးတရားပေါ်ကမနောကံရဲ့ဝစီကံရဲ့ကာယကံရဲ့နှာခေါင်းနဲ့အနာနဲ့ထိမှန်လိုက်တဲ့အချိန်ကအနတ်ဤအကျိုးသင်္ခါရဒုက္ခသစ္စာပေါ်ကမနောကံရဲ့ဝစီကံရဲ့ကာယကံရဲ့လျှာနဲ့ယတာနဲ့စားလိုက်တဲ့အချိန်ကယတာဤအကျိုးသင်္ခါရဒုက္ခသစ္စာပေါ်ကမနောကံရဲ့ဝစီကံရဲ့ကာယကံရဲ့အတွေ့နဲ့ကိုယ်နဲ့ထိမှန်လိုက်တဲ့အချိန်ကအတွေ့ဤအကျိုးသင်္ခါရဒုက္ခသစ္စာပေါ်ကမနောကံရဲ့ဝစီကံရဲ့ကာယကံရဲ့မှန်ပါဗျာမနောနဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့အချိန်ကဓမ္မကြီးအကျိုးသင်္ခါရဒုက္ခသစ္စာဘောကမနောကံရဲ့ဝစီကံရဲ့ကာယကံရဲ့မှန်ပါအဲ့ဒီကံသုံးကံကျူးလွန်ထားတဲ့အဖြစ်တွေမှန်ပါဗျာကျူးလွန်ထားလိုက်တဲ့ဥစ္စာကလေဒီလဲဒီစင်မောတွေနဲ့သင်လို့မကုန်နိုင်မှန်ပါမကုန်နိုင်ဒါနလေးသီလလေးသမထလေးကတော့ယံကာမှန်ပါဗျာနော်ဒါနမှုစေတနာလေးဖြစ်လာတာကယံကာမှန်ပါသီလမှုတလမှာနေတဲ့နည်းလောက်သီလလေးကစောက်ကြည့်တာကဥကံလေးဖြစ်ပေါ်မှာကယံကာမှန်ပါမဒီလေးချက်ချက်ချက်စိတ်ထားကယံကာမှန်ပါအဲ့ဒီယံကာလေးကနင်းနေမှန်ပါ
นี่ได้นี่ได้มโนกังวจีกังกายกังกันสงกังจุฑาเดกันนี่ก็จุหล่นทาเดอภิธีก็ลีนี่แห่ดิตบอดิเนี่ยเลียนเนี่ยเสียงบ่กงได้มาๆกงได้ล่ะไม่กงได้ล่ะครับญัติก็เนียนไล่ได้เชิงกันมาคิดล่ะเดใส่เสร็จมาๆครับใจนี่ตะแต่อศีลนี่เนียนไล่ก็ตายอ่ะเดมาๆมโนกังปาล่ะปาล่ะมโนกังปาล่ะเดสวยแล้วก็วจีก็ปาล่ะปาล่ะครับมโนอะไรไปคิดไล่ตาล่ะมาๆตีไล่แกสรว่าสีปาล่ะปาล่ะမိမရဲ့လိုဝစီပါလာတယ်။မိမရဲ့လိုဝစီပါတယ်၊ချောတယ်၊လာတယ်နဲ့တော့ဝစီပါလာတာပဲ။ချောလိုက်တာ၊လာလိုက်တာ၊ဝါလိုက်တာ၊ယောက်ျားပဲ၊မိမပဲဆိုတော့ဝစီပါလာပြီ။ခွေးပဲ၊ဝက်ပဲဆိုတော့ဝစီပါလာပြီ။မှန်ပါပါလာပါတယ်။ညက်လိုက်ပြီ။မှန်ပါဗျာ။ညက်လိုက်တဲ့တစ်ခါတိုင်းနဲ့တဲ့တဲ့နဲ့နဲ့စားရတဲ့လောဘ။မှန်ပါပါ။မကြိုက်တဲ့နဲ့တဲ့တော့မကြိုက်ချင်ဘူးဒေါသ။မှန်ပါဗျာ။လောဘကဒေါသဖြစ်မကုန်လား။ဖြစ်ပါတယ်ဗျာ။အဲ့ဒီလောဘနဲ့ဒေါသဖြစ်တာဘာကြောင့်ဖြစ်နေတဲ့ဒုက္ခဝေဒနာဒုက္ခဝေဒနာဥပ္ပခဝေဒနာဝေဒနာဝေဒနာမသိလို့။မှန်ပါ။အတိတ်အကြောင်းအတိတ်ကအကြောင်းသမုဒိယသစ္စာပြိဿုပ္ပံခန္ဓာ၅ပါးဒုက္ခသစ္စာသမုဒိယနဲ့ဒုက္ခသစ္စာနှစ်ပါးအကြောင်းအကျိုးနှစ်ပါးမသိလို့မှန်ပါဉာဏ်ပရမတ်နဲ့မကွဲလို့မှန်ပါဗျာမောဟဖုံးလွှမ်းခြင်းကြောင့်မြင်လိုက်တဲ့အချိန်ကမှလောဘကဒေါသရဲ့မောဟရဲ့ကံဆုံးတာဖြစ်သွားတယ်ဖြစ်သွားပါလေခင်ဗျာကံဆုံးတာမှန်ပါနော်ဘုရားကတော့မနောကံရဲ့ဝစီကံရဲ့ကာယကံရဲ့ကံဆုံးတာမှန်ပါမြင်လိုက်တဲ့အချိန်ကပြိဿုပ္ပံမှာအကြောင်းတရားပေါ်နေတာကအကျိုးတရားပေါ်ကနေပြီးလောဘကအကြောင်းတရားကဒေါသရဲ့အကြောင်းတရားကမောဟရဲ့အကြောင်းတရားကကံဖြစ်နေကြတယ်။ကံဖြစ်နေကြပါလား။အဲ့ဒီအကြောင်းကိုပေါ်တာဒီကံကြီးဖြစ်နေတာပျောက်တော့ကံဆုံးကပျောက်ပါသေးရင်တော့ဘုရားတော့ရှင်းခိုးတာပဲ။ပျောက်သလားဆိုတော့မပျောက်ဘူး။ပျောက်ပါဗျာ။မပျောက်ဘူး။အဲ့တော့ပျောက်အောင်လုပ်ကြအောင်။ဓွားရ6ပေါက်ဆောင်တကားကနေပြီးတော့မြင်လိုက်တိုက်ကြလိုက်တိုင်းနားလိုက်တိုင်းစားလိုက်တိုင်းခိလိုက်တိုင်းသိလိုက်တိုင်းအသိကမရှိ။အသိမရှိတော့ဒီလိုပဲနေကြ။အဲပြုတ်တော့ပြုတ်ကြတာပဲကံကြီးကိုပြုတ်လိုက်တာ။အခုလာလိုက်ကြတာဒီမှာဓမ္မယုံကြီးအတွက်လှူလိုက်ကြတာ။ဩဥပဇင်းတော့သနာတယ်။နောက်မြပြောမလားသဲကူလိုက်တာတခါတည်းလမ်းစိတ်မှာအနိုင်နိုင်လို့ပြောမလားတခါဒီကလည်းတောက်နေတာဘူးလမ်းစိတ်ကလေးပဲပါတော့လမ်းစိတ်လေးပါတော့ဆိုတော့ဓမ္မယုံကြီးကိုအထုခါနေတာပြောပါတယ်ဦးဇင်းတော့တနာတယ်မှန်ပါပါကြောင့်တနာတယ်လို့ဆိုတော့ပြန်တော့အဲ့မှာရှိတာလေးတွေပြောင်းနေဆိုတာအဲ့ဒါသဲအဲ့မယ်မှန်ပါဗျာတခါလေးလောက်တာဘူးမှန်ပါဗျာပြောင်းအထုခါနေတာပဲဒါလည်းကြောင်းပါလားအဲအဲ့တော့ဥပဒေကတော့တရားဖေးနေတာပဲနာတရားဖေးတဲ့တရားကြီးကတော့တခါတည်းကိုငွေတွေအတိုင်မာယုံအတွက်လူခံတယ်ဥပဒေကတော့ကိလေသာတွေလူခံတာပဲအဲ့တော့ဥပဒေတော့မပါဘူးနာဥပဒေပါတယ်လို့တော့မပြောနဲ့တရားတွေတော့ခါပါပါနာမိုးကောင်းတရားတွေပါပါမိုးကောင်းတရားတွေတလက်ချမ်းဓမြတိုက်နေတာမိုးကောင်းဓမြတွေလာတာမိုးကောင်းဓမြတွေပါပါမိုးကောင်းဓမြဓမြတွေဆိုတဲ့ဥစ္စာမိုးကောင်းဓမြဆိုတော့ဥောပါပါပါတော့မယ်မထည့်နဲ့မကောင်းဘူးဥောပါပါပါတော့မယ်ဒါကရိုးရိုးဓမြအာမဘိုးကောင်းဓမြဆိုတော့ဥပါဘောပါပြီပါမယ်ဓမ္မယုံကြီးတိုက်ကြပါဘာလုပ်နေလဲမကောင်းအဲ့တော့ကာယကံမနောကံရဲ့ဝစီကံရဲ့ကာယကံကံဆုံးကံကျွလွန်ထားတဲ့အဖြစ်တွေကိုပျောက်ပါစေခြင်းသာပျောက်အောင်လည်းလုပ်ကြပါလို့အာမပျောက်အောင်လုပ်ဖို့ကလည်းသတိပဲအာမနာဘယ်လိုပျောက်အခါခါသိမ့်ကင်းလို့ငြိမ့်အောင်အာမအခါခါသိမ့်ကင်းလို့ငြိမ့်အောင်မက်နဲ့ရှင်သောစိတ်အာမပါအခါခါသိမ့်ကင်းလို့ငြိမ့်အောင်ဆိုမက်နဲ့ရှင်သောစိတ်ဖြစ်နေမှာအခါခါသိကင်းလို့ငြိမ့်တယ်ဓွာရ6ပေါက်ကင်းလို့ငြိမ့်သွားပါပါ6ဓွာရ6ပကားပါပါ6အာယုန်နေပြတ်သွားပါပါနာမြင်လိုက်တဲ့မနောကံဝစီကံကာယကံမဖြစ်ဘူးပါပါရလိုက်တဲ့ကြိုင်နေတဲ့မနောကံဝစီကံကာယကံမဖြစ်ဘူးပါပါကံသုံးက6ပါပါကံသုံးကပြတ်သွားပါပါပြတ်ကုန်ပြီပြတ်ကုန်ပါလေခြေနေတာကဘာဖြစ်လဲကံသုံးကပြတ်တယ်ပါပါခြေထားကဘာလဲမက်နဲ့ရှင်သောစိတ်ဖြစ်တယ်ပါပါဗျာတတိနာဖြစ်တရားနဲ့ပြတရားပဲဖြစ်တရားကဘာလဲတဲ့မက်နဲ့ရှင်သောစိတ်ကလေးချင်းမနောဓွာရစိတ်ဖြစ်နေတယ်အဲ့ဒါတခုလည်းဖြစ်တယ်မက်နဲ့ရှင်သောစိတ်ဖြစ်တယ်ဘုရားရှင်ကိုတော်မြတ်ကြီးကဖြစ်တဲ့တရားကိုလည်းကြည့်ပြတဲ့တရားကိုလည်းကြည့်ဖြစ်ချင်းပြချင်းမြောင်ကြည့်ရတယ်ဗောနာအဲ့ဒါဖြစ်ချင်းပြချင်းမြောင်ကြည့်ဆိုတော့ဖြစ်ချင်းပြချင်းကဘာကြီးဖြစ်နေတယ်လဲဘာကြီးပြက်နေတယ်အကျိုးတရားကဖြစ်နေတာမဟုတ်ဘူးအကျိုးတရားကပြက်နေတာမဟုတ်အကျိုးတရားကြီးပြစ်ဆုံးပါဖြစ်ရတဲ့တရားပြစ်ဆုံးပါပြည့်ရမယ်တရားဖြစ်ချင်းပြည့်ချင်းဘုရားကမြောင်ကြည့်မှန်ပါဗျာအဲ့လိုခိုင်းမှန်ပါအဲ့တော့ဖြစ်ချင်းပြည့်ချင်းမနောကံရဲ့ဝစီကံရဲ့ကာယကံရဲ့ကံဆုံးကပြည့်သွားအောင်မှန်ပါကံဆုံးကမျက်စိဓွာရကနေပြီးမြင်လိုက်ရင်ကအကျိုးသင်္ခါရဒုက္ခသစ္စာဘုရားမနောကံဝစီကံကာယကံမှန်ပါလောဘဒေါသမောဟကံမှန်ပါအဲ့ဒီကံကြီးပြက်ကုန်ပြီအကျောင်းတရားမပေါ်တော့ဘူးမှန်ပါပြည့်သွားပြီအကြောင်းမပေါ်တော့အကျိုးတရားတော့မရတော့ဘူးလောဘကဲအကျိုးတရားဒုက္ခသစ္စာမောဟရဲ့အကျိုးတရားဒုက္ခသစ္စာမှန်ပါအဲဒေါသရဲ့အကျိုးတရားဒုက္ခသစ္စာမရတော့ဘူးအကြောင်းလောဘဒေါသမောဟအကြောင်းမပေါ်တော့ဘူးပြက်ကုန်ပြီအကြောင်းမပေါ်တော့အကျိုးရပါဦးမလားမရပါဘူးခင်ဗျာ
အကြောက်ပြက်တော့အကျိုးပါချုပ်ချုပ်ပါချုပ်ပါနာအဲ့ဒါကြောင့်မလို့ဒွါရ၆ပေါက်သမဏကနေပြီးတော့မြေတိုင်းကြားတိုင်းနာတိုင်းစားတိုင်းခြေတိုင်းခြေတိုင်းဟာပြက်အခါခတ်သိမ့်ကင်းလို့ငိမ့်အောင်သွားရင်လာရင်နေရင်ထိုင်ရင်တတိနဲ့သွားကြမှာပါနာတတိအတိတလုံးအမြဆုံးဘုရားဟောတာမှန်ပါဗျာအတိတလုံးအမြဆုံးတတိလေးနဲ့သွားကြရမှန်ပါဗျာနိဗ္ဗာန်လမ်းပြမှန်ဒီတတိနဲ့သွားတော့ဒါမက်နဲ့ရှင်သောစိတ်ပဲမှန်ပါမက်နဲ့ရှင်သောစိတ်ဆိုတော့ဥစ္စာပါလေတဲ့ဖြစ်တရားမှန်ပါသူကဖြစ်နေပြီလေမှန်ပါဘယ်တော့မှမပြတ်တော့ဘူးသူကမှန်ပါဖြစ်တရားဆိုတာမပြတ်တော့ကိုချင်းနာချင်းစေချင်းလည်းမရှိတော့ဘူးမှန်ပါဖြစ်တရားလည်းသူကမှန်ပါပြတ်ချင်းကိုချင်းနာချင်းစေချင်းဆိုတာဖြစ်တင်ဟာရတရားမှန်ပါအဲဖြစ်တဲ့တရားဒါကဖြစ်နေတဲ့တရားမှန်ပါဖြစ်နေတာပဲဖြစ်တယ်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 ဖြစ်နေတာမှန်ပါဘာကြီးဖြစ်နေတယ်ဆိုတဲ့ဥစ္စာကိုမြင်လိုက်တဲ့အချိန်ကမက်နဲ့ရှင်သောစိတ်ကလေးဖြစ်နေမနောဓွာရစိတ်ကလေးကဖြစ်မနောဓွာရစိတ်ကလေးကဖြစ်မှန်ပါမနောဓွာရစိတ်ကလေးကဖြစ်နေတာဘာလဲတဲ့တတိမှန်ပါကာယတတိဝေဒနာတတိစိတ်ဓာတ်တတိဓမ္မတတိသတိပဋ္ဌာန်ပြလေးပါမနောဓွာရစိတ်ကလေးကာယတတိဆိုရလဲမက်နဲ့ရှင်သောစိတ်ဝေဒနာတတိဆိုတာလည်းမဲ့နေရှင်တော်စိတ်မှန်ပါဗျာစိတ်ဓာတ်တတိဆိုတာလည်းမဲ့နေရှင်တော်စိတ်မှန်ပါဗျာဓမ္မာတတိဆိုတာလည်းမဲ့နေရှင်တော်စိတ်မှန်ပါဗျာအဲ့ဒီစိတ်လေးစိတ်ဟာမဲ့နေရှင်တော်စိတ်မှန်ပါဗျာခန္ဓာ၅ပါးတစ်ပါးပါမြင်မဲ့နေရှင်တော်စိတ်မှန်ပါဗျာခန္ဓာ၅ပါးကခန္ဓာ၅ပါးကိုတစ်ပါးပါမြင်မဲ့နေရှင်တဲ့စိတ်ရုပ်ကိုမြင်မဲ့နေရှင်တော်စိတ်မှန်ပါနော်နာမ်ကိုမြင်လဲမဲ့နေရှင်တော်စိတ်ဓာတ်ကိုမြင်လဲမဲ့နေရှင်တော်စိတ်အဲခန္ဓာငါးပါးမြင်လဲမဲ့နေရှင်သောစိတ်မဲ့ဒီချက်ပါကိုမြင်လဲမဲ့နေရှင်သောစိတ်အဲမဲ့နေရှင်သောစိတ်ကြီးပဲအဲ့ဒါကြောင့်မလို့တတိယအမြဲတမ်းလမ်းသွားရင်တတိယနဲ့သွားကြပါနော်အဲ့ဒါကြောင့်မလို့တစ်စိတ်ကလေးတွေကိုလောက်ကြဘာကြောင့်လဲကိုစိတ်ကိုစိတ်ကြဆိုတော့စိတ်လွတ်ပေါ်မှာသုံးလို့မှန်ပါပါကိုစိတ်ကလေးကိုစိတ်ညာမယ်မြင်တဲ့စိတ်ကြားတဲ့စိတ်နားတဲ့စိတ်စားတဲ့စိတ်ကြည့်တဲ့စိတ်သိတဲ့စိတ်ဒီတစ်စိတ်ကလေးမြင်လိုက်တဲ့ကြံရင်တည်းအော်ငါငါစိတ်ကမျက်စိစိတ်နားစိတ်နှာခေါင်းစိတ်ပါးစိတ်မြင်တဲ့မြင်တဲ့ကြားတဲ့နားတဲ့စားတဲ့ဒီစိတ်သိရမှာပါလားလို့ဒီလိုသတိလေးပေါ်ပေးတာမှန်ပါတင်းရောကြီးတင်းတင်းရောကြီးကိုစိတ်ကိုစိတ်ဆိုလို့ရှိရင်အဲ့ဒါကိုစိတ်ကကိုစိတ်တော့သူများစိတ်မတင်းနဲ့မှန်ပါသူများပါလုံနေတယ်ခုနဥပဒေပြောတယ်လို့ပေါ့မှန်ပါသူလူသတ်လာတဲ့ဥစ္စာလည်းသူ့ဟာသူသတ်တာလည်းကောင်းတယ်မှန်ပါဗျာသူခေါ်လာလည်းကောင်းတယ်မှန်ပါဗျာကောင်းတာလားချလိုက်သူများအကြောင်းမပါဘူးမှန်ပါသူချသူများအကြောင်းပါလို့ရှင်လို့ရှင်ရတော့ကြရဲဆွမ်းလာတဲ့ချက်ချင်းရောသွားမှာအဲ့တော့သူများအကြောင်းမပါနဲ့လာလောက်ကောင်းနေတာကြားတယ်ကောင်းပါတယ်ဘာလို့လဲကောင်းတယ်ညသူပြုတ်လာတော့သူပြုတ်လာသူကမသူရပါမှန်ပါဒကာကြီးပြုတ်လာဒကာကြီးရမှာမဟုတ်လားမှန်ပါပါဗျာဒကာမကြီးပြုတ်လာဒကာမကြီးရမှာမဟုတ်လားမှန်ပါပါကိုပြုတ်တဲ့ကံကိုရမှာမဟုတ်လားအဲ့တော့သူပြုတ်တဲ့ရသူကောင်းတာသူပြုတ်တယ်လို့သူကောင်းတယ်လို့ပြုတ်တာပဲသူရမှာပဲအဲ့တော့သူကကောင်းတယ်လို့ထင်နေတာကောင်းလိုက်တော့မှန်ပါဗျာသူကောင်းတာကောင်းတာအဲသူကောင်းတာကောင်းတာလေအဲ့ဒါကြောင့်မလို့တတိယမမိကြပါနဲ့အတိတလုံးအမြဆုံးဆိုတဲ့ဥစ္စာပါလေတတိပ္ပံတရား၄ပါးပဲကာယတတိအတိတလုံးအမြဆုံးဝေဒနာတတိအတိတလုံးအမြဆုံးစိတ်ဓာတ်တတိအတိတလုံးအမြဆုံးဓမ္မာတတိအတိတလုံးအမြဆုံးအတိတလုံးအမြဆုံးပဲအဲ့ဒါကြောင့်ဘယ်အတိတိတိစိတ်အာသနာတိမှန်ပါဗျာဒီတတိကလွယ်လို့နိဗ္ဗာန်ရောက်တော့တရားမရှိမှန်ပါဗျာမဲ့ကင်လမ်းကြောင့်မရောက်သတိပဋ္ဌာန်တရား၄ပါးကလွယ်လို့နိဗ္ဗာန်ရောက်ကြောင်းတရားမရှိဘူး။မှန်ပါပါ။အဲ့ဒါကြောင့်သတိပဋ္ဌာန်တရား၄ပါးစိတ်ကိုသိဖို့။မှန်ပါ။နာ။ဓမ္မပဋ္ဌာန်ယုံနဲ့နာနဲ့သိဖို့။မှန်ပါ။နာ။တစ်ခုသိရင်တစ်လုံးနဲ့သိလိုက်တာနဲ့ဝိဇ္ဇာချာ။မှန်ပါ။အဲ့တော့ဒွါရ၆ပေါက်၆ပါးကနေပြီးတော့စိတ်သိဖို့။မှန်ပါ။နာ။စိတ်ဆိုတာဘာလဲတဲ့ပြစ်ထုတ်ပါမနောဒွါရစိတ်ကလေးဟာ။မြင်လိုက်တဲ့ယုတ်ကိုမြင်လိုက်တဲ့ယုတ်ဝိရဏနဲ့ခံစားလိုက်။မှန်ပါ။ခံစားတတ်တဲ့သဘောလေးသိလားစိတ်ကိုသိလား။ဝေဒနာသိလိုက်တဲ့ဥစ္စာလဲစိတ်ကစိတ်ပဲဝေဒနာသိတာကခန္ဓာနဲ့တွဲသွားတယ်မှန်ပါဗျာဝေဒနာသိလိုက်တာကဝေဒနဲ့ခန္ဓာမှန်ပါနာဝေဒနဲ့ခန္ဓာမှန်ပါအော်ဒါကဝေဒနဲ့ခန္ဓာပဲလို့တွဲလိုက်ရင်သိညာပါလဲပါတယ်မှန်ပါသင်္ခါရလည်းပါတယ်မနောဝิญဉ်လည်းပါတယ်မှန်ပါခန္ဓာ၅ပါးပဲမှန်ပါခန္ဓာ၅ပါးပြီးတဲ့သူကဓမ္မခန္ဓာမှန်ပါဗျာဒါကလည်းပညာအထုတ်တဲ့ပုဂ္ဂိုလ်စိတ်အစဉ်သိလာပြီဆိုရင်သဘောပေါက်ပါတယ်မှန်ပါအဲ့တော့ရုပ်တော်ရုံတိုင်းဓမ္မတိနဲ့မသိဘူးဟောပြီတယ်မသိဘူးမှန်ပါမသိနိုင်ဘာကြောင့်ဓမ္မတိကနေတယ်မှန်ပါစိတ်ကိုအမတန်ကိုလိလာပြီးတော့ကိုယ်စိတ်ကလေးကိုဘယ်တော့ဘယ်နေမနာမသိတဲ့ပုဂ္ဂိုလ်စိတ်ကြောက်ဖို့လိုမလိနားသိသိနဲ့နားလို့မရဘူးနားကြီးမှာအကြည့်ကြီးထားမှန်ပါနားကြီးအကြည့်ကြီးထားမှာအဲ့တော့မှဟောလိုက်ရင်နားကြီးပြေသွားတာမှန်ပါဗျာအဲ့ဒါမသိမှန်ပါအဲ့တော့တောင်းတောင်းစိတ်ကိုဟောလိုက်လို့ဟုတ်အတိတ်ကတော့ဥပဒေတော့ခွေမြင်ခွေသိဝဲမြင်ဝဲသိနွားမြင်နွားသိကျက်မြင်ကျက်သိရေမြင်ရေသိပြိဿနမုပ္ပါဟောတာမှန်ပါနားအဝိဇ္ဇာတဏဥပါဒါမပါဘူးဘာသာလို့ပြောတယ်ခွေမြင်ခွေသိတဲ့စိတ်နွားမြင်နွားသိတဲ့စိတ်ကြက်မြင်ကြက်သိတဲ့စိတ်ဘယ်မြင်ဘယ်သိတဲ့စိတ်ဒီလိုမြင်ရင်ဒီလိုသိနေဖင်းလေးဘက်ထောင်းမိုးကြောခိုင်
ยีได้พินจอชะไอ้หรอครับจ้ะจ้ะนี่ฮ้อล่ะเออหลูได้มั้ยพี่อ่ะพี่ควยเนี่ยควยติ4เบ็ดท่องโมจอคันยีได้พินจอชะไม่รู้ฮ้อล่ะไม่ดีฮู้ไม่ดีเดี๋ยวฮ้อล่ะก็ใส่ฮ้อล่ะครับควยเนี่ยควยติได้ใส่ขึ้นนี่ยีรู้สุดาฮ้อเนี่ยไม่ดีฮู้ปริตตสมุปปะสิทธะสังขารขึ้นนี่ล่ะสิทธะสังขารก็ฮ้อนี่ล่ะตาแรกก็สิทธะสังขารกุศลสิทธิ์ได้แต่อกุศลสิทธิ์ได้ถ้าก็อกุศลสิทธิ์ได้ก็ฮ้อนี่ล่ะด่ามันไม่ดีเว้ยตาแรกอ่ะสิทธิ์กูอะทินชี้นี่ดีกว่าบาตาสิทธิ์กูเปล่านี่ล่ะတော့ไม่ดีอูอะทินไม่ชี้กูตาตัดแต่ปกโตอะทินชี้ไอ้จ๋าล่ะบาติดิแล้วสรุปติสสารนี้มาย่าတော့ไม่ย่าอูเอ้อล่ะจ้ะတော့ดูเนี่ยทําอะทินชี้เนี่ยอายุก้าวโนปาลิปัตนะเนี่ยปีละอ๋องนานโนก้าวอ๋องยกไปတော့ฮะဟုတ်ပြီเอ้อล่ะจ้ะဟုတ်ไอ้ล่ะဟုတ်ပြီအဲ့ဟုတ်ပြီဆိုတော့แกตะกาจี้ဟုတ်လို့ရှိရင်အခုလောကမှာပြည့်ညက်တည်ရှိတယ်မဟုတ်လားရှိပါတယ်ခင်ဗျာလူပြန်တော်တွေလူပြန်တော်တွေမှန်ပါလူပြန်တော်ဆိုတော့ဘာကြောင့်လူပြန်တာပြန်ရှင်လို့ပြန်တာပါပြန်ရှင်လို့ပြန်တာမှန်ပါခင်ဗျာပြန်ရှင်လို့ပြန်တာမှန်ပါဘာကြောင့်လူပြန်တော်လို့ခေါ်တယ်လဲဆိုတော့ဘာလဲဆိုတော့ဥပဇင်းတော့အခုဒီမှာဥပဇင်းကြောင်ကြောက်လာတယ်ဥပင်းမောင်ပြန်လူပြန်တော်ကြီးမှန်ပါဥပင်းမောင်လူပြန်တော်ကြီးကဘယ်နဲ့ရဟန်းဝါဘယ်လောက်ရတယ်ဆိုတော့သူပြောတယ်18ဝါဆိုလားမှန်ပါနောက်ပြီးတော့ဓမ္မဂတိကမုဂုံမုဂုံတရားဟောနေတာကျောင်းနိုင်ကြတော့အပြောရတယ်အပြောကောင်းပြောကောင်းပါဦးဦးမောင်လေဦးဦးမောင်ဦးဦးမောင်ဘာကြောင့်မလို့ထွက်မနေနိုင်လို့ပေါ့ဗျာဒါညမနေနိုင်လို့ရှိရင်တခါကြီးစာတဲ့ကယုံနံတော့သိကြပေါ့သိပါတယ်ဗျာဒါညတကယ်ပြစ်တော့ပါယုံနံကြတော့တခါမသိဘူးထင်တယ်သိပါတယ်ဗျာပယ်လို့သိတာလေမျက်စိနဲ့မြင်လိုက်လို့ရှိရင်တခါလူပြန်တော့ဖြစ်တာဘာကြောင့်ဖြစ်လဲဆိုမိမမြင်လို့ပေါ့ပါပါဗျာဟုတ်တယ်ဗျာပါပါဗျာကဲလူပြန်တော်လေလူပြန်တော်အထင်ကြီးတယ်မိမကြီးလို့မိမကြီးဘယ်လိုဖွက်တာလူပြန်တော်လေးအထင်ကြီးတယ်ဟုတ်ဥပဒေကတော့ဘာသာပြောမှာလူပြန်တော်အထင်မကြီးနဲ့မိမကြီးလို့မိမထွက်မိမထွက်ယူတာပါပါခင်ဗျအဲ့တော့ဥေမောင်အဲ့တော့ပြောလိုက်တော့ဥေမောင်ဘယ်လိုပြောလဲဟုတ်ပါတယ်ဘုရားတပည့်တော်မိမကြီးလို့ထွက်လာတာပဲတပည့်တော်ယုံနာမသိဘူးခင်ဗျအခုအရှင်ဘုရားအရှင်ဘုရားကြတော်မှာတပည့်တော်တပည့်တော်နဲ့တပည့်တော်တပည့်တော်တော်တော်ကြီးအထင်ကြီးမိပါတယ်ဘုရားတဲ့အခုပြစ်ဆုံးပါကြီးလိုက်တဲ့အချိန်ကတပည့်တော်လူပြန်တော်လူဘွားကတပည့်မိမထွက်ယူအပေါင်းဘုန်းကြီးဘွားကနေပြီး18ဝါဖြစ်ပြီးတော့အင်းဓမ္မဂတိကလုတ်ပြီးစာချနေတဲ့အဲဓမ္မစတိယဖြစ်ပြီးတော့တပည့်တော်ဟာထွက်ရခြင်းဟာဖြင့်တပည့်တော်အမြင်မှားနေပါတယ်ဗျာတဲ့အခုမှအရှင်ဘုရားရှင်ရောက်တော့မှအမြင်မှန်လေးသိလာပါပြီဗျာတဲ့အခုတော့လူမပြန်တော့ပါဘူးဗျာတဲ့ဟိုတုန်းကတော့တပည့်တော်လူပြန်ပါပဲဗျာတဲ့ဘာကြောင့်ပြန်တယ်လဲဒကာကြီးသိပလားဆိုတော့သိပါပြီဗျာတဲ့တပည့်တော်မိမ့်မမြင်လို့ပါတဲ့ဟုတ်ဘူးလားခင်ဟုတ်ပါတယ်ဟုတ်တယ်ဦးမောင်ပြလူပြန်တော်ဒီအထင်ကြီးတယ်လူပြန်တော်ဒီမှာအဲစာတက်လို့စာဟောနေတယ်ဆိုအထင်ကြီးတယ်ဘာကြောင့်အထင်ကြီးတယ်ဆိုတော့လူပြန်တော်မှမသိဘူးနာဘာမြင်လို့သူထွက်တယ်လဲဆိုတာဒါမသိဘူးဘာမြင်လို့ထွက်နေကြလဲဆိုတာအဲ့ဒီစိတ်ကိုသိရတယ်ပြစ်ဆုံးပါစိတ်သိရတယ်ပြစ်ဆုံးပါစိတ်ကိုသိရတယ်အခုပြစ်ဆုံးပါစိတ်သိရတယ်အုံပဲတဲ့ကောင်းပါလားအာဏာကောင်းတယ်အယုတ်ကောင်းတယ်ဆိုတာဒါသိတယ်လို့ထင်နေတယ်သိသိချာကြက်ထားရင်ခလေးလေးရတယ်ရပါတယ်နော်ကြက်ထားရင်ရတယ်မကြက်ရင်တော့မရဘူးပေါ့သဘောသိမယ်ကအနာကျရင်အဲ့တော့သဘောတရားအောင်လုပ်ကြရမယ်။အဲ့တော့သင်းကတော့စိတ်ကိုပြောတယ်။သင်းကတော့ဓမ္မကြီးတွေစိတ်ကိုတင်ပေးတယ်အကုသို့စိတ်နဲ့ကုသို့စိတ်။နော်အဲ့တော့အကုသို့ကကုသို့ကတခါတည်းပြက်သွားအောင်။ကာယကံဝစီကံမနောကံကံသုံးကံချုပ်သွားအောင်။နော်လောဘကံဒေါသကံမောဟကံတွေပြက်သွားအောင်။အဲ့ဒီကံပြက်အောင်ဘယ်စိတ်ကိုနေရာယူလိုက်။ဘယ်စိတ်တွေမဖြစ်စေနဲ့အဲ့ဒီစိတ်နေရာကိုဒီစိတ်အသာထိုးလိုက်။အဲ့ဒီလိုသင်းကဘာသာလို့ပြီးတယ်။မှန်ပါပါဗျာ။အဲ့တော့ဘာသာလို့ပြီးတော့ဆရာသာမမတပဲဆိုတော့အထင်မသေးအထင်မကြည့်ပါဘူးမကြည့်တော့ဘူးလွယ်လုံးအားကြီးတယ်လွယ်လုံးအားကြီးတော့အထင်မကြည့်ပါဘူးဒါနားမလည်ပါဘူးနားမလည်လို့လွယ်လုံးအားကြီးကဘုရားဟောတာလည်းနဲ့နဲ့နဲ့ဒိတ်နဲ့ဒိတ်နဲ့နဲ့နဲ့တယ်ချင်းနဲ့နဲ့တယ်ချင်းနဲ့နဲ့အခုခေတ်ကြီးကြာကြာကြီးပြေးနေလို့ဒီကနေ့ပြေးမလားနဲ့ဖာနာပြေးမပြေးဘူးတပည့်လည်းအထုလိုက်ပြုံလိုက်ဖိတ်ရွယ်လည်းအထုလိုက်ပြုံလိုက်ဖိတ်ပက်လည်းအထုလိုက်ပြုံလိုက်ဖိတ်ပေါက်ရလည်းအထုလိုက်ပြုံလိုက်ဖိတ်ဆောင်ရလည်းအထုလိုက်ပြုံလိုက်နေရုံးမယ်အချိန်မရှိဘူးဒါကြောင့်မလို့ပြေးရတယ်ဘွားဒီဘွားဒီလမ်းဒီလိုကတက္ကရာမက်နေရှင်ရောစိတ်ကိုတမာတိမရှိခင်မတိချေခင်ကိုဒီတိုင်းနဲ့ဘွားနေစိတ်တွေတော့လိုက်နေဒီလိုသတ်ခိုင်းတာမြန်မြန်ရအောင်နော်နှစ်စိတ်သက်ပြောင်းပေးတာကဲနှစ်စိတ်သက်ပြောင်းပြီးတော့မြင်နဲ့ဓွာရ၆ပေါက်၆ပကကနေပြီးတော့တက္ကရာကြီးကမနောကံရဲ့ဝစီကံရဲ့ကာယကံရဲ့ကံသုံးကပြက်ကုန်အောင်လောဘကံဒေါသကံမောဟကံပြက်ကုန်အောင်ကာယသတိဝေဒနာသတိစိတ်ဓာတ်သတိဓမ္မာသတိသတိပဋ္ဌာန်တရား၄ပါးရှိသတိပဋ္ဌာန်တရား၄ပါးရှိတဲ့အဲ့ဒါမြင်လိုက်ပြီတက္ကရာကြီးပါပါဘာရ6ပေါက်ကအတိလေးနဲ့ဘွားတာပေါ့နော်အသင်းနဲ့မျက်စိအချင်းနဲ့ဘာဆိုရိုက်ပါပါရက်လက်ပြေးမှာဖတ်ဆိုရက်လက်ပြေးမှာသိတဲ့မနှောထွာတာစိတ်ကလေးကဘွားပြီးတော့ခံစားရပါပါဗျာနောက်စိတ်မလိုက်နဲ့ပါပါနောက်စိတ်လိုက်ရင်ကိုကျော်နဲ့ပါပါမနှောထွာတာစိတ်ကလေးကသုံးသုံးမလဲဖတ်ဆိုရက်ပြီးရုပ်ဝေဒနာခံစားရခံစားမှုသဘောလေးတာသိလားပါပါဗျာဒါစိတ်ကိုလေးပါပါ
มโนดွာละสิกขะเนี่ยกะปริสิกขะอนันจีเนี่ยตอกปะละสิกขะดากะเสิ้นๆๆว่าไม่ยอมตัวต้องๆมาละถ่ายพี่แล้วตะคาเนบ้านซออะเช้นอะจองเนี่ยญัตติอโจเตียเนี่ยอะจองอโจนะปะยัดไล่มาพ้าซอยัดไล่ปีมาตะคาพะตาเป็ดปีสีลุ่นหนันเตียมโนดွာละสิกขะนี่กะอะเช้นเนี่ยยุคเวรณะขันธ์ซาขันธ์ซาเนี่ยตะโบลีเตียนี่แหละที่เลยกว่าทีนี้บ้ามาไม่รู้จักตัวปิสุบปาตักแค่ไล่มาขันธ์ซาปิสุบปาตักแค่ไล่ขันธ์ซาปิสุบปาตักแค่ไล่ขันธ์ซาขันธ์ซาเนี่ยขันธ์ซาเนี่ยขันธ์ซาจักก็เลยบ้าสุนะสิกขะตะติครับครับดွာยะ6ปอก6ระยะน่ะหนีไปတော့မြတ်စိတ်ဓွာရကနေပြီးတော့မိမမသိနဲ့ယောက်ျားမသိနဲ့ခွေးမသိနဲ့ဝက်မသိနဲ့ကုသိုလ်ကာယုတ်တွေမသိနဲ့မှန်ပါမိမဆိုတာကုသိုလ်ကာယုတ်ယောက်ျားဆိုတာကုသိုလ်ကာယုတ်ဖယားဆိုတာကုသိုလ်ကာယုတ်ဆွေတော်ဖယားဆိုတာကုသိုလ်ကာယုတ်ဓမ္မယုံဆိုတာကုသိုလ်ကာယုတ်နော်အဲ့ဒီကုသိုလ်ကာယုတ်တွေကိုမမြင်နဲ့မှန်ပါကုသိုလ်ကံကိုစွန့်နိုင်ဖို့ဟာအေးအနာခဲရင်းနဲ့ခဲရင်းပါပဲခင်ဗျာအကုသိုလ်ကံရုပ်ကိုမမြင်နဲ့ခွေးမမြင်နဲ့ဝက်မမြင်နဲ့နှောမမြင်နဲ့ကြက်မမြင်နဲ့ရေမမြင်နဲ့တောမမြင်နဲ့မီးတွေမမြင်နဲ့တောင်မမြင်နဲ့ဒိုက်မမြင်နဲ့ကားမမြင်နဲ့နော်အဲ့ဒီဟာမြင်တာအမြင်မအသိမဆိုတော့ခွေးရုပ်ကြွက်ရုပ်နှွားရုပ်ဆိုတာအပေလေးပါအကုသကံရုပ်မှန်ပါပါဗျာဒီမြင်နေတာကကုသကံရုပ်မှန်ပါဗျာအဲ့ဒီအကုသကံကုသကံနှစ်ပါးကိုပြက်ကုန်မှထုတ်သွားမှာမှန်ပါထုတ်သွားအောင်ဟာပါလေတဲ့မနှောကံရဝစီကံရကာယကံရကံသုံးကံပြက်မှာမှန်ပါကံသုံးကံမပြက်ဘူးဆိုလို့ရှိရင်တော့သွားနိုင်မယ်မှန်ပါအဲ့ဒီတော့ကံသုံးကံပြက်အောင်ဟာလွယ်လွယ်လေးနဲ့နော်မျက်စိကမြင်လိုက်တဲ့အချိန်ကမှမြင်တဲ့အချိန်ကမှသွားပြီးတော့ရှစ်စစ်ခဏကသိလိုက်ပါလိမ့်မယ်။မိမပဲယောက်ျားပဲခွေးပဲမွေလဝက်ပဲနှွားပဲရေးပဲတောပဲတောင်ပဲကားပဲ။မြင်လိုက်တာပဲတခါတည်းမနှောတန်ကတော့သိတာလေ။မှန်ပါ။နောက်ကျဝစီပါသွားတာ။မှန်ပါ။ဝစီကပဲလို့လေ။မိမမြင်မိမရေလို့ဝစီမြိုက်တာမိမပဲယောက်ျားပဲခွေးပါလားဝက်ပါလားဝစီမြက်တာ။မှန်ပါ။ဝစီမြက်ပြီးတော့ကာယကံဆိုတဲ့ဥစ္စာကခွေးစီဝစီနှောစီဖြစ်သွား။မှန်ပါဗျာ။กายาสิกุมโนดวาระสิกขิริยะတော့ခံစားရတာမှန်ပါဗျာမနောดวาระสิกขิริยะမြင်လိုက်မှန်ပါခံစားလိုက်မှန်ပါအဲ့တော့မနောดวาระสิกขิริยะတော့မနောကဖြစ်မှန်ပါမနောကဖြစ်ပြီးတော့ဘာဖြစ်လဲဆိုဝစီကပါလာမှန်ပါဝစီကပါလာတဲ့ကတခါတည်းစိတ်ကဘာစိတ်ဖြစ်သွားလဲဖွစီဝစီမစိတ်ဒကမစိတ်ဒကတိဖြစ်သွားမှန်ပါတန်ဆုံးကကျင်းလုံးလိုက်မှန်ပါမြင်ဇာတိဖြစ်မှန်ပါအဲ့တော့မဖြစ်ရအောင်သုံးကပြက်သွားအောင်မြင်လိုက်တဲ့အချိန်ကဘာပဲမြင်မြင်ဘာပဲပေါ်ပေါ်နာဣတာမြင်ညလက္ခဏာစိတ်တာတတိဖြစ်နေအောင်တရားဝင်တဲ့စိတ်မှန်ပါဗျာကာယတတိဝေဒနာတတိစိတ်တာတတိဓမ္မတတိဒါတရားဝင်တဲ့စိတ်မဲ့နဲ့ရှင်သောစိတ်မှန်ပါဒီစိတ်တွေကိုမဲ့နဲ့ရှင်သောစိတ်တွေဆိုတဲ့ဥစ္စာကိုအဲ့ဒါဘလူသိတယ်လဲဆိုတော့ပိဋကသုံးပုံနှုတ်ငုံထောင်ထားတဲ့ပုံကိုယ်ကိုဒါမဲ့နဲ့ရှင်သောစိတ်ကိုသွားမေးကြည့်မှန်ပါသိရင်လည်းပဲလားဗျာသိနိုင်ပါဗျာသူမှမရှင်းမယ်နဲ့ခန္ဓာမရှာလို့မသိဘူးမဲ့နဲ့ရှင်သောစိတ်ကိုဘယ်လူမျိုးအားမှမသိဘူးမဲ့ရမှသိနော်ကိုရထားမှသိမဲ့နဲ့ရှင်သောစိတ်ဆိုတာဘာလဲတတိပဌာန်တရားသိပါ့မယ်နော်ကာယတတိလည်းမဲ့နဲ့ရှင်သောစိတ်ဝေဒနာတတိလည်းမဲ့နဲ့ရှင်သောစိတ်စိတ်တာတတိလည်းမဲ့နဲ့ရှင်သောစိတ်ဓမ္မာတတိလည်းမဲ့နဲ့ရှင်သောစိတ်ဒွါရ6ပေါက်6ပကားကနေပြီးမျက်စိနဲ့မြင်လိုက်တယ်မိမမသိနဲ့ယောက်ျားမသိနဲ့ခွေးမသိနဲ့ဝက်မသိနဲ့နှွားမသိနဲ့အဲ့ဒီလိုခွေးပဲဝက်ပဲနှွားပဲမိမပဲဆိုရင်မနောကံရဲ့ဝစီကံရဲ့ကာယကံရဲ့ဖြစ်ကုန်ကာသုံးကချုံလိုက်လောဘဒေါသမောဟကံဖြစ်ကုန်ပြီဖြစ်ကုန်ပြီအဲ့မဖြစ်ရအောင်မြင်လိုက်တဲ့အချိန်ကညာဣသာမြင်ညာလက္ခဏာအသေးရဲ့ရုပ်ဝေဒနာနဲ့ခံစားလိုက်မှန်ပါခံစားတတ်တဲ့သဘောကြီးကသိရမှန်ပါဗျာနာနဲ့အသားနဲ့ကြားလိုက်ကခွေးတောင်ဝက်တောင်ပဲတောင်ကြက်တောင်လို့မသိနဲ့မှန်ပါဗျာအသားအိတ်ရုပ်ဝေဒနာနဲ့ခံစားလိုက်ခြင်းမှန်ပါနှာခေါင်းနဲ့နားနဲ့ဒီမှန်လိုက်တဲ့အချိန်ကဖွေးတဲ့သင်းနဲ့ကြိုက်တဲ့အတွက်ဒီစိတ်တွေမဖြစ်စေနဲ့မှန်ပါအနတ်ဤယုတ်ဝေဒနာခံစားလိုက်တယ်မှန်ပါဗျာခံစားတတ်တဲ့မနှောထွားတာစိတ်ကလေးခံစားတတ်တဲ့သဘောလေးသာသိလိုက်စိတ်ကိုသိလိုက်မှန်ပါဗျာဆရာရင်ရတာနဲ့စားလိုက်တဲ့အချိန်ကရတာယုတ်စားတဲ့အချိန်ကမှချိုးတဲ့ချိန်နဲ့လမ်းနဲ့စတဲ့လို့မသိနဲ့မှန်ပါဗျာရတာဤယုတ်ဝေဒနာခံစားတဲ့သဘောတရားစိတ်ကလေးကိုသိလိုက်မှန်ပါဗျာကိုယ်နဲ့အတွင်းနဲ့ထိမှန်လိုက်တဲ့အခါချိန်နဲ့တောင်းနဲ့ထုံနဲ့ချိန်နဲ့အောင့်နဲ့ဒီစိတ်တွေမဖြစ်စေနဲ့မှန်ပါဗျာခံစားတတ်တဲ့သဘောတရားလေးမနှောထွားတာစိတ်ကလေးတစ်ခုတည်းစိတ်ကိုသိလိုက်မှန်ပါမနှောနဲ့ဓမ္မနဲ့ပေါ့ဆောင်လိုက်တဲ့ချက်ကောင်းနေမကောင်းနေလို့ဒီလိုမသိနဲ့။ခံစားတတ်တဲ့သဘောတရားလေးတစ်လုံးနဲ့သိလိုက်တော့မျက်စိကမြင်လိုက်ရင်ခံစားတယ်။နားနဲ့အသံနဲ့ကြားလိုက်တဲ့အချိန်ကခံစားတယ်။နှာခေါင်းနဲ့အနားနဲ့ထိမှန်လိုက်တဲ့အချိန်ကခံစားတယ်။ဆရာနဲ့ရတာနဲ့စားလိုက်တဲ့အချိန်ကခံစားတယ်။ကိုယ်နဲ့တွေ့နေထိမှန်လိုက်တဲ့အချိန်ကခံစားတယ်။မနှောနဲ့ဓမ္မနဲ့ပေါ့ဆောင်လိုက်တဲ့အချိန်ကခံစားတယ်။လမ်းလို့သိလိုက်ပြန်နဲ့ခံစားတယ်။ထိုင်လို့သိလိုက်ပြန်နဲ့ခံစားတယ်။ယောလိုသိပြန်လေခံစားတယ်။ပေါ့လို့သိပြန်လေခံစားတယ်။ခံစားတတ်တဲ့သဘောလေးမပြောင်းတော့ဘူး။အေကောသမောတီးသွားပြီ။အေကက်ကတာသမာဓိဖြစ်နေပြီ။ဖြစ်နေပြီ။ဘာဖြစ်ကြလဲ။ခံစားတဲ့သဘောလေးဖြစ်နေတယ်။အကျိုးတင်္ခါရဒုက္ခသစ္စာဘောကခံစားတဲ့သဘောလေးဖြစ်နေ။မှန်ပါဗျာ။
ပြက်တာကဘာကြီးပြက်နေမလဲကံသုံးကံပြက်သွားတယ်မှန်ပါမြင်လိုက်တဲ့အချိန်ကလောဘဒေါသမောဟကမနောကဝစီကကာယကကံသုံးကကျွလွန်ထားတဲ့အဖြစ်ကြီးပြက်ကုန်ပြက်ကုန်ပါပြေစုံပါပြက်သွားပြီပြေစုံပါကံပြက်သွားပြီမှန်ပါဘယ်ကံပြက်သွားတဲ့လောဘဒေါသမောဟကံကြီးပြက်ကုန်မှန်ပါဗျာနော်ပြက်ကုန်မရှိတော့ဘူးဘာကြောင့်ဒီကံပြက်သွားတယ်လဲတဲ့မနောကရဲ့ဝစီကရဲ့ကာယကရဲ့ကံသုံးကမရှိလို့မှန်ပါကံသုံးကကိုဝိပဿနာညာဝိပဿနာစိတ်ဝိပဿနာပညာမေတ္တာလည်းရတာလေတန်လျက်ဓာတ်နဲ့ဝင်ပိတ်တခါတည်းတိအောင်ဖြတ်ချလိုက်တာတခါတည်းမဲ့နေချပါအကျိုးတရားဝင်လာမှန်ပါနားတတိကပါလေတဲ့စိတ်တတတိမှန်ပါစိတ်တတတိကနေရာယူထားတယ်မှန်ပါစိတ်တတတိနေရာယူတာဧကက္ခရာသမာဓိရာမှန်ပါယူထားလိုက်တဲ့အချိန်ကကျတော့တခါတည်းမဲ့နေချပါအကျိုးတရားဝင်လာမှန်ပါမဲ့နေချပါအကျိုးတရားပဲလို့လေစိတ်တတတိမှန်ပါမဲ့နေချပါအကျိုးတရားကသမာဝါယမသမာတိသမာသမာဓိကဘောင်ချိန်ထားမှန်ပါသမာဓိမဲ့ခင်သုံးပါးကဘောင်မင်းမှန်ပါမြင်လိုက်တဲ့အချိန်ကခံစားတဲ့သဘောလေးမြင်တာသမာဝါယမခံစားတတ်တဲ့သဘောလေးသိလိုက်တာသမာတိခံစားတာလေးကိုတည်ချနေတာသမာသမာတိသမာတိမခင်သုံးပါးကဘောင်ချိန်ထားတဲ့ခလေးကဒီဘက်ကသီလမခင်သုံးပါးကမနောကရဲ့ဝစီကရဲ့ကာယကရဲ့ကံလုံးကကျွလွန်မကျွလွန်တော့ဘူးလုံသွားပြီသီလမခင်သုံးပါးဒီကသမာဝါယမသမာတိသမာသမာတိသမာတိမခင်သုံးပါးမနောကဝစီကကာယကလုံတာကဣန္ဒြေလုံသွားတာကသီလမခင်သုံးပါးဒီဘက်ကနေပြီးအကုသို့ကာယုတ်ကုသို့ကာယုတ်ချုပ်နေပြီမှန်ပါပညာမဲ့ခင်နှစ်ပါးမှန်ပါတတိကစိတ်တာတတိနေတော့မဲ့ခင်ရှင်းပါဝယ်မလာဘူးလားဝယ်လာပါလေအဲ့ဒါမဲ့နေရှင်သောစိတ်တာတတိမှန်ပါပါဗျာအဲ့ဒါမဲ့နေရှင်သောစိတ်တာတတိမှန်ပါမဲ့ခင်ရှင်းပါဝယ်လားမှန်ပါမဲ့နေရှင်သောစိတ်မှန်ပါဗျာမဲ့နေရှင်သောစိတ်ဆိုတာအဲ့ဒါမှန်ပါစိတ်တာတတိမဲ့ခင်ရှင်းပါဝယ်မလာဘူးလားဝယ်လာပါလေဗျာမဲ့ခင်ရှင်းပါဝယ်လာပြီရှင်းနေတာကဘာလဲစိတ်တာတတိဖြစ်နေတာနာဖြစ်နေတာကအကျိုးတရားဝင်နေတာကမဲ့ခင်ဖြစ်ပါမှန်ပါသီလမဲ့ခင်သုံးပါးကဘာလဲတဲ့မနောကံဝစီကံကာယကံကံသုံးကံလုံးနေခြင်းကြောင့်မလို့သီလမဲ့ခင်သုံးပါးရမှန်ပါဗျာမနောကံရဲ့ဝစီကံရဲ့ကာယကံရဲ့ကံသုံးကံမရှိတော့လုံးသွားပြီဣန္ဒြေဣန္ဒြိယသံဝရသီလလုံးမနေဘူးလားလုံးနေပါသီလမဲ့ခင်သုံးပါးမရဘူးလားရပါတယ်ဗျာမြင်လိုက်ရင်ခံစားတာမြင်တာသမာဝါယမခံစားတာသိတာသမာတိခံစားတာသိချင်းတာသမာသမာတိသမာတိမဲ့ခင်သုံးပါးမရဘူးလားရပါတယ်ဗျာဒီဘက်ကဣန္ဒြေသုံးတဲ့သီလမဲ့ခင်သုံးပါးဂျားတဲ့ကသမာဝါယမသမာတိသမာသမာတိမဲ့ခင်သုံးပါးဒီဘက်ကနေပြီးအကုသို့ကံကုသို့ကံနှစ်ပါးချုပ်ငိမ့်နေတာကပညာမဲ့ခင်နှစ်ပါးမဲ့ခင်ရှင်းပါအကျိုးတရားကိုဝဲမနေဘူးလားဝဲနေပါတယ်ဗျာမြင်လိုက်တဲ့အချိန်ကသီလလုံးပြီးသမာဓိတည်ပြီးအကုသို့ကံကုသို့ကံချုပ်ငိမ့်နေပြီးမဲ့ခင်ရှင်းပါအကျိုးတရားကမျက်မှောက်ပြုတ်နေပြီလို့ဆိုတာမဲ့ခင်ရှင်းပါဖြစ်မနေဘူးလားဖြစ်နေပါတယ်ဗျာဖြစ်တရားကပါလေမဲ့ခင်ရှင်းပါဖြစ်တရားကပါလေတဲ့ခံစားတဲ့နာမှန်ပါဗျာသိနေလားအဲ့ဒီလိုသိမှာဒီလိုမသိပဲနဲ့မဲ့ရတယ်ခိုးရတယ်လို့ဘာသိမှာလဲနော်ဉာဏ်တင်ညွတ်နေလို့ရတာမဟုတ်ဘူးဉာဏ်တင်ညွတ်တာကစာဒါကဉာဏ်တင်ညွတ်ဖို့မလိုဘူးဘာချုပ်နေပြီလဲဆိုတော့သိရမှန်ပါဗျာသင်္ခါရချုပ်နေပြီလားသင်္ခါရုပ္ပကဉာဏ်ရပြီလားဘေင့ဉာဏ်ဆိုတဲ့ဥစ္စာယုံနံကိုလွတ်နေပြီလားဉာဏ်လွတ်နေပြီလားသင်္ခါရချုပ်နေပြီလားဝေဒနာချုပ်နေပြီလားအနုလောမဉာဏ်ဆိုတာဘာလဲဘုရဟုဉာဏ်ဆိုတာဘာလဲဆိုတော့ဒီမှာသိတယ်စာလုံးမပြောတတ်ဘူးအဲသိတယ်ပါတင်္ခါရဘယ်လိုချုပ်နေတင်္ခါရကိုတင်္ခါရုပ္ပခဏ်ဆိုတော့တင်္ခါရဘယ်လိုချုပ်တယ်လဲနာဝေဒနာဘယ်လိုချုပ်တယ်လဲအဲ့တော့မေးလိုက်လို့ရှိရင်ဝိပဿနာယောဂီပုဂ္ဂိုလ်ကမေးမှာအဲ့ဒါညာရှင်ညွတ်နေတာကတော့ညာရှင်ပဲတချို့ကတော့လာတယ်တပြိတော်တို့တော့ခရရတယ်လာလာပြီးပြောတယ်တပြိတော်တို့ကတော့လက်မှတ်ရပြီးပြတယ်ညာရှင်နေရပြီညာရှင်ရပဲဘယ်ညာရှင်ရလက်မှတ်ရလက်မှတ်ဆိုတော့ပါလေတပြိတော်တို့လက်မှတ်နဲ့ညာရှင်တက်ပြီးပြီဗျာအဲ့ညာရှင်တက်ဥစဉ်တော့ညာရှင်မသိပါဘူးညာရှင်တက်ပြောစမ်းပါဆိုတော့တော်တဲ့ညာဥကလေးကိုဖတ်ပြီးတော့ပြရတယ်။ဒါဥစဉ်တော့မသိဘူး။ဥစဉ်တော့ညာဆိုတာကသင်္ခါရချုပ်။မှန်ပါ။ဝေဒနာချုပ်။မှန်ပါ။ယုံနာချုပ်နေတယ်။ဥပါဒနာယုတ်ချုပ်တယ်။ခန္ဓာ၅ပါးချုပ်တယ်။မှန်ပါ။ဒီဟာသိတယ်။မှန်ပါ။ခန္ဓာ၅ပါးဘယ်လိုလွတ်သွားလဲ။ယုံနာဘယ်လိုလွတ်သွားလဲ။မှန်ပါ။ဥပါဒာယုတ်ဥပါဒာသိဘယ်လိုချုပ်လဲ။မှန်ပါ။အဲ့ဒါပဲသိတယ်ဓမ္မကြီး။မသိဘူးဗျာတဲ့တပည့်တော်တို့ကတော့သူများပြောဆံကြတာနဲ့သူများကညာ20ပါးရရင်လက်မှတ်ရတယ်ဆိုလို့ပဲတပည့်တော်တို့လက်မှတ်ရတာပါဗျာတဲ့ကောင်းတယ်တေဂာနီဆက်ဆက်ဒီလက်မှတ်နဲ့များသွားရင်ကိုချိုးနဲ့ရောဟုတ်တယ်လေလက်မှတ်ရလက်မှတ်ဆိုတာပြစ်ဆုံးပါရရပါအဲ့တော့ဒီလက်မှတ်ကဘယ်လက်မှတ်လဲတော့မပြောတာဘူးအဲ့တော့လက်မှတ်ဆိုတဲ့ဥစ္စာဓွာရ6ခုဆောင်းကနေပြီးတော့ဖြစ်တရားနဲ့ဖြစ်တရားမြင်မလားဖြစ်တရားကဘာလဲဖြစ်နေတဲ့တရားကတတိကပါလေတဲ့စိတ်တတိဖြစ်နေတာကမဲ့နေချက်ပါအကျိုးတရားမျက်မှောက်ပြုတ်ပြီဖြစ်နေပြီတခါကြီးမဲ့စိတ်ကြနေပြီလေမဲ့စိတ်ကြနေတော့ဖြစ်နေပြီဖြစ်တရားကမဲ့ခင်ချက်ပါသီလမဲ့ခင်သုံးပါအိန္ဒြေလုံးနေပြီသမာဝါယမသမာတိသမာသမာဓိသမာဓိမဲ့ခင်သုံးပါဖြစ်နေပြီ
เออปัญญาแม่กิอกุโตกังกุโตกังชုံยิงแม่กิ10ปาอโจติยาเนี่ยได้ได้นานในซาได้ฉิ่งได้หาเพ่อะเส้นบอกก็แม่กิ10ปาอโจติยาญาติหมอกอยู่မဲခင်ချစ်ပါအကျိုးတရားကယိတ်တယ်မှန်ပါအစလာမော်ကလည်းမဲခင်ချစ်ပါအကျိုးတရားမျက်မှောက်ပြုတယ်အနန်းမော်ကလည်းမျက်နံခဲမဲခင်ချစ်ပါကမျက်မှောက်ပြုတယ်စားခဲမှာမဲခင်ချစ်ပါကမျက်မှောက်ပြုတယ်ချင်းခဲမဲခင်ချစ်ပါကမျက်မှောက်ပြုတယ်ပြီးခဲမျက်ခင်မဲခင်ချစ်ပါမျက်မှောက်ပြုတယ်လှမ်းသွားရင်မဲခင်ချစ်ပါကမျက်မှောက်ပြုတယ်ထိုင်လို့ယိုရင်မဲခင်ချစ်ပါကမျက်မှောက်ပြုတယ်ပေါက်လိုက်ခါနဲ့မဲခင်ချစ်ပါကမျက်မှောက်တယ်ထိုင်ပြီးအိတ်လိုက်ခါနဲ့မဲခင်ချစ်ပါကမျက်မှောက်ပြုတယ်ဟောငါမဲခင်ချစ်ပါဖြစ်နေပြီစိတ်တရားစိတ်တရားကပါလေမြင်လိုက်တဲ့အချိန်ကမှလောဘကံဒေါသကံမောဟကံတွေပြည့်ကုန်တယ်ဩဖြစ်ချင်းကမဲ့ခင်ပါပြက်ချင်းကလောဘတောလာမောဟကံအကြောင်းတရားအကြောင်းတရားပြက်သွားပြီအကြောင်းတရားပြက်သွားလို့အကျိုးတစ်ခါအကျိုးသင်္ခါရဒုက္ခချုပ်ပြီအကြောင်းသမှုတရားအကျိုးယုံနာဒုက္ခမရှိတော့ဘူးငါအခုပြစ်ဆုံးပါကာလဖြစ်တရားကမဲ့ခင်ပါကမဲ့ခင်သစ္စာဟဲ့အကြောင်းအကျိုးနှစ်ပါးဥပါဒနာယုတ်ချုပ်ငင်းပြီးအကုသကကုသကမဖြစ်တော့ဘူးငါလွတ်ချမ်းသာပြီလို့သိလိုက်တာကနိရောဓသစ္စာမဲ့ကနဲ့နိရောဓသစ္စာနှစ်ပါးငါရပြီနော်ဖြစ်တာကဘာလဲမဲ့ခင်ချစ်ပါအဲပြက်တာကဥပါဒဏယုတ်အကုသကံကုသကံပြက်ကုန်ပြီဒါလေးလိုက်တာဖြစ်ချင်းပြက်ချင်းမြင်အောင်ရှိဆိုတော့အခုတော့ပုံကိုယ်တယ်ပေါ့ခုခန္ဓာတွေကတင်နာပေါ်တော့တင်နာကပြက်တောက်နာပေါ်တောက်နာပြက်ထုံနာပေါ်ထုံနာပြက်အောက်နာပေါ်အောက်နာပြက်ကြိုက်ခါပေါ်ကြိုက်ခါပြက်တယ်ကြိုက်ခါပြက်သွားရင်နောက်ခါကြိုက်ပါဦးကြိုက်တော့ပါဗျာစားတဲ့ဟာပြက်သွားရင်နောက်စားပါဦးမလားစားမယ်ခရီးဟောထားတယ်ပြက်သွားတဲ့ယုံနောက်ခါအတိတ်တပါမဖြစ်ဘူးမြင်လို့ပြက်သွားရင်နောက်ကမမြင်တော့ဘူးမမြင်တော့ပါဗျာကြားလို့ပြက်သွားရင်နောက်ကကြားပါအောင်ကြားတော့ပါဗျာသိလို့ပြက်သွားရင်နောက်သိပါအောင်လားသိနိုင်တော့ပါသင်္ခါရဒုက္ခသစ္စာလားရှိမှန်ပါဗျာနော်အရှင်ကြောင်းလွဲ့ဝိပရိနာမသင်္ခါရဒုက္ခမှန်ပါ तू ကချစ်ချင်းပြက်ချင်းမဟုတ်ဒုက္ခရှိတဲ့စိတ်မှန်ပါဒုက္ခသစ္စာအဲ့ဒီဒုက္ခဒါဘာလဲတဲ့အတိတ်ကအကြောင်းကြောင့်ပြုဆုံးမှာအကျိုးသင်္ခါရဒုက္ခသစ္စာမှန်ပါဒုက္ခသစ္စာအကျိုးတရားသမုဒိယသစ္စာအကြောင်းတရားသမုဒိယကဘာလဲအတိတ်ကဒါနသီလသမထအကြောင်းသမုဒိယသစ္စာပြိဿုပ်ပါယူပခန္ဓာဝေဒနာသင်္ခါရသင်္ခါရဒုက္ခသစ္စာသမုဒိယနဲ့ဒုက္ခသစ္စာနှစ်ပါးအကုဟာခန္ဓာ၅ပါးမှန်ပါဗျာအဲ့တော့ပြိဿုပ်ပါကာလတဲ့သမုဒိယဒုက္ခချုပ်ငြိမ်းပြီးတော့မဲ့ကနဲ့နိရောဓသစ္စာနှစ်ပါးပေါ်နေမှန်ပါဗျာမြင်လိုက်တိုင်းမဲ့ကမဲ့ကရှင်းပါးကဖြစ်တယ်မှန်ပါမြင်လိုက်တိုင်းလောဘဒေါသမောဟအကြောင်းတရားကံတွေပြည့်တယ်ပါအကြောင်းပြစ်ခါကလောဘဒေါသမောဟကံအကြောင်းပြစ်သွားပြီပြစ်နေတဲ့တရားကသီလသမာဓိပညာမဲ့ခင်ရှိပါတာဖြစ်တာပါပါဗျာနော်ငြိမ့်ဣဒါကအကုသိုလ်ကံကုသိုလ်ကံချုပ်ငြိမ့်တာကငြိမ့်ဣဒါပါပါငြိမ့်ဣအကုသိုလ်ကံကုသိုလ်ကံငြိမ့်ဣဒါသိလိုက်တာကအဲငြိမ့်ဣတယ်လို့သိလိုက်တဲ့သဘောတရားကဘာလဲဖို့နဲ့ရှင်တော်စိတ်ပါဗျာနိရောဓစိတ်ပါပါချုပ်ငြိမ့်နေပြီမဲ့နေတဲ့တရားမဟုတ်ဘူးမဲ့ခင်ရှိပါသိလိုက်တာကမဲ့ကသစ္စာမြင်လိုက်တိုင်းငါညိအေးပြီငါအကုသိုလ်ကံကုသိုလ်ကံညိအေးနေပြီအကုသိုလ်လည်းမဖြစ်ဘူးကုသိုလ်ကံလည်းမဖြစ်တော့ဘူးအကုသိုလ်ကံကုသိုလ်ကံချုပ်ငြိမ့်ပြီးတော့ငါနောက်တာအတိတ်တဖန်ဇာတိမဖြစ်တော့ဘူးအကုသိုလ်ကံလည်းလွတ်ပြီကုသိုလ်ကံလည်းလွတ်ပြီညိအေးပြီလို့ဆိုတော့အဲ့ဒါမှချမ်းသာနာဒွါရ၆ပေါက်၆ပကားကနေပြီးတော့မြင်လိုက်ကြတဲ့နာနဲ့စားတဲ့ခြေတိုင်းသီလသမာဓိပညာမဲ့ခင်ချစ်ပါအကျိုးတရားမျက်မှောက်ပြုတယ်ဖြစ်တဲ့တရားမြင်လိုက်တဲ့အကျိုးတရားဘောကလောဘဒေါသမောဟကံသုံးပါးကျူးလွန်ထားတဲ့အပြစ်တွေပြက်တဲ့တရားဖြစ်တရားကမဲ့ငယ်ရှင်းပါပြက်တရားကလောဘဒေါသမောဟပြက်တဲ့တရားဖြစ်တရားလည်းမသိဘူးလားပြက်တရားလည်းမသိဘူးလားဖြစ်ချင်းပြက်ချင်းမြင်အောင်သိတာအရိယာဖြစ်ချင်းပြက်ချင်းမမြင်တာပုရုဇဉ်အဲ့တော့မြင်တဲ့အပေါ်မှာဖြစ်တဲ့တရားကသီလမဲ့ငယ်သုံးပါးသမာဓိမဲ့ငယ်သုံးပါးပညာမဲ့ငယ်နှစ်ပါးဥပါဒဏ်ဏယုတ်ဥပါဒါစိတ်ဥပါဒါယုတ်တွေချုပ်ငြိမ့်နေပြီအစွန်ညင်းသွားပြီ။မှန်ပါ။ဘင်းစွန်ရသွားပြီ။ဘင်းစွန်ဆိုတာဘယ်ဟာလဲတဲ့။ဥပါဒဏ်ဏယုတ်ကိုချုပ်ပြီ။ဒါနမှုလည်းဥပါဒ။သမထလည်းဥပါဒ။မှန်ပါ။အကုသိုလ်လည်းဥပါဒ။မှန်ပါ။အဲ့ဒီအကုသိုလ်နဲ့ကုသိုလ်နှစ်ပါးဟာဖြင့်တန်ត្រာရှိအစွန်နောက်အစွန်ဆိုတာသမှုတရားနဲ့ဒုက္ခ။မှန်ပါ။ဒုက္ခနဲ့သမှုတရားနှစ်ပါးတန်ត្រာရှိအစွန်နောက်အစွန်ဖြစ်တာ။မထွက်နိုင်ဘူး။မထွက်နိုင်တော့အဲ့တော့ဥပါခြေပင်ဆိုတာဥပါဒဏ်စိတ်လည်းချုပ်ငြိမ်းသွားပြီ။ဥပါဒဏ်စိတ်ချုပ်ငြိမ်းသွားတော့ဘင်းလွတ်သွားပြီ။မှန်ပါ။ပြက်တာလည်းသိသွားပြီ။အစွန်မြင်သွားပြီ။အော်အစွန်မြင်သွားပြည့်တဲ့ဥစ္စာကိုမြင်တော့အကုသိုလ်ကဖြစ်နေတဲ့လောဘဒေါသမောဟကံဒီကံဆုံးကပြက်ကုန်ပြီ။မှန်ပါဗျာ။ကံဆုံးကပြက်နေတော့နောက်တန်ကဘဝတစ်ခါမဖြစ်တော့ဘူး။မှန်ပါ။အကြောင်းပြက်သွားပြီ။အကျိုးမရတော့ဘူး။အကုသိုလ်ကကုသိုလ်ကချုပ်ငြိမ့်ပြီ။အဲ့လိုတွေရ။ဒါကြောင့်မလို့ဒွါရ၆ပေါက်၆ပကားကမြင်လိုက်တဲ့အချိန်ကမဲ့ခင်၈ပါးကိုသိတာကဖြစ်တဲ့တရား။မှန်ပါ။မြင်လိုက်တဲ့အကျိုးသင်္ခါရဒုက္ခသစ္စာဘောကလောဘဒေါသမောဟကံသုံးကံပြည့်တဲ့သဘောတရားမှန်ပါနားနဲ့အာနဲ့ကြားလိုက်တဲ့အချိန်ကအာအိအကျိုးသင်္ခါရဒုက္ခသစ္စာဘောက
သီလမဲ့ခင်၃ပါးသမာဓိမဲ့ခင်၃ပါးပညာမဲ့ခင်၅ပါးဖြစ်တဲ့တရားမှန်ပါဗျာအစာအိတ်အကျိုးသင်္ခါရဒုက္ခသစ္စာဘောကကာယကဘာမနောကယဝစီကယကာယကယကသုံးကပြည့်တဲ့တရားမှန်ပါဗျာဖြစ်တဲ့တရားကမဲ့ကမဲ့ခင်၈ပါးပြည့်တဲ့တရားကမနောကဝစီကကာယကကသုံးကပြည့်တဲ့တရားမှန်ပါဗျာနှာခေါင်းနဲ့နားနဲ့ထိမှန်လိုက်တဲ့အချိန်ကအနတ်ဤအကျိုးတရားရုပ်ဘောကသီလမဲ့ခင်သမာဓိမဲ့ခင်ပညာမဲ့ခင်မဲ့ခင်၈ပါးဖြစ်တဲ့တရားအနိုင်အကျိုးသင်္ခါရဒုက္ခသစ္စာဘောကမနောကံဝစီကံကာယကံကံသုံးကံဖြစ်တဲ့တရားဘယ်ရနေရတာနဲ့စလိုက်တဲ့ချိန်ကရတာဤအကျိုးသင်္ခါရဒုက္ခသစ္စာဘောကသီလမဲ့ခင်သမာဓိမဲ့ခင်ပညာမဲ့ခင်မဲ့ခင်၈ပါးဖြစ်တဲ့တရားရတာဤအကျိုးသင်္ခါရဒုက္ခသစ္စာဘောကမနောကံရဝစီကံရကာယကံရကံသုံးကံဖြစ်တဲ့တရားကိုယ်နဲ့အတွေ့နဲ့ထိမှန်လိုက်တဲ့ချိန်ကအတွေ့ဤအကျိုးသင်္ခါရဒုက္ခသစ္စာဘောကသီလသမာဓိပညာမဲ့ခင်၈ပါးဖြစ်တဲ့တရားအတွေ့အကျိုးသင်္ခါရဒုက္ခသစ္စာဘောကမနောကံယဝစီကယကာယကယကံသုံးကံဖြစ်တဲ့တရားမနောနဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့အချိန်ကဓမ္မဤအကျိုးသင်္ခါရဒုက္ခသစ္စာဘောကသီလမဲ့ခင်သမာဓိမဲ့ခင်ပညာမဲ့ခင်မဲ့ခင်၈ပါးဖြစ်တဲ့တရားအဲ့ဒီဓမ္မဤအကျိုးသင်္ခါရဒုက္ခသစ္စာဘောကမနောကံဝစီကံကာယကံကံသုံးကံဖြစ်တဲ့တရားဉာဏ်စီကလည်းဖြစ်တဲ့တရားမသိဘူးလားဖြစ်တဲ့တရားသိတာကမဲ့ခင်၈ပါးလားပြည့်တဲ့တရားသိတာကမနောကဝစီကံကာယကံကံသုံးကံညာကံသုံးကံပြည့်တယ်လို့သိတာပြည့်တဲ့တရားဖြစ်တဲ့တရားကမဲ့ခင်၈ပါးအကျိုးတရားမျက်မှောက်ပြုပြီးလို့ဒီလိုသိတာဖြစ်တဲ့တရားဖြစ်ချင်းပြည့်ချင်းမြင်တာအရိယာဗျာအဲ့ဒါကိုပြောတာကောက်တာကဖြစ်တယ်ပြည့်တယ်မြင်လို့ဒါအရိယာထင်နေတယ်သင်္ခါရတရားကြီးအဲ့ဒါကြီးအကျိုးတရားကြီးရှိကုန်တယ်နော်အကျိုးတရားကြီးရှိကုန်တယ်သင်္ခါရဒုက္ခကြီးဖြစ်ချင်းပြည့်ချင်းမြောင်ကြီးဆိုတာဘုရားဟောတာဖြစ်တာပါလေတဲ့မဲ့ခင်၈ပါးပြတ်တာပါလေတဲ့ကံသုံးခါအဲ့ဒီကံသုံးခါကိုပြအောင်ရှုမှဆိုတော့ကရော့ရောကရောကြတာပဲဩဃာသာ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 မနောကံယဝစီကံယကာယကံယကံသုံးခါပြောက်ပါသေးခြင်းအကျိုးကပထမဒုတိယတတိယတစ်ချိန်တစ်ချိန်သုံးညအောင်ဖရာရဲ့ယရဏတရားရဲ့ယရဏသံဃာရဲ့ယရဏယရဏသုံးပါအညာသုံးထားပြီးဖရာတမီတော်လက်အုပ်ချီရှိခိုးပူတော်ဖုမြမလျှောကြတော့ပါ၏ကရောအတော်အကျိုးအပြင်အပေလေးပါကသုံးပါရပ်ပြစ်ရှိပါရံမျိုးငါပါဝိပိုက်တရား၄ပါးပြဒနာတရား၅ပါးအခါခသိင်ကင်းလို့ငြိမ့်အောင်နဲ့အခါခသိင်ဓွာရ၆ပေါက်အခါခသိင်ကင်းလို့ငြိမ့်အောင်မှန်ပါဗျာအခါခသိင်ကင်းလို့ငြိမ့်အောင်မဲ့တရားတဲ့မဲ့ကြီးရှိပါနေရာဝင်ညုံမငြိမ့်မှာမှန်ပါရက်ရှိပါကမဲ့ကြီးရှိပါမဝင်ရင်ငြိမ့်မှာမလားမငြိမ့်နိုင်ပါဘူးနားပေါက်ကကြားလိုက်ပြပြစ်ထုတ်ပါမဲ့ကြီးရှိပါငြိမ့်မှာမလားမငြိမ့်နိုင်ပါဗျာအဲ့ဒီပြစ်ထုတ်ပါတဲ့တဲ့လေးသိနေတာအရိယာအတိတ်နဲ့အနာကသိတာကဘုလို့ရှင်အတိတ်နဲ့အနာကသိတာကဥစဉ်တို့ညီကိုတော်တွေ။ဘာကြောင့်လဲအတိတ်ကသူဓမ္မမခိုးကြပါ။ဘိန်းကြီးသားတဲ့အာယူပဲဆိုတာအတိတ်ကသိနေတာ။ဒါမှမတတ်ဖြစ်တော့ဘာသိမှလဲဆိုတာသူတော့အတိတ်မြင်တာ။ပြစ်ဆုံးပံကိုဘာသိတယ်ဆိုတာသူမသိဘူး။နော်အဲ့တော့တက္ကသီအခုလာရောက်တဲ့တက္ကသီတွေဓမ္မကြီးတွေလည်းပြစ်ဆုံးပံပြီးအတိတ်အနာကဥစဉ်ရွှေမျိုးတွေလို့မသိနဲ့။အတိတ်ကြာမသိနဲ့။အတိတ်သိတယ်ဆိုတာအမှားအတိတ်ရှိတယ်ဆိုတာပြောအောင်မလားအတိတ်ရှိတယ်မဆိုတာအတိတ်ကိုသူကသိတာကိုဥပဇင်းတို့ဒိနာမှာဆိုရင်ဥပဇင်းကဟိုမင်းရွာတို့ဘုလုံးစိတ်တို့ရှိတယ်မဟုတ်လားတဲ့ဘုလုံးစိတ်မင်းရွာတို့ဆိုတော့ဥပဇင်းတို့အတိတ်ကသိုးတော်မှာဆိုရင်တော့မင်းရွာတို့ဘုလုံးစိတ်တို့ကဥပဇင်းတို့ကရှိရတယ်ကိုဥပဇင်းတို့နယ်တယ်ညီကိုတော်တွေကိုအဲ့တော့မင်းရွာသားတွေကဟိုကနေပြီးတော့တခါတည်းကိုပေါ်ပြီလာတယ်မြင့်လက်နေတယ်မြင့်လက်နေတယ်မြင့်လက်သမားတွေကိုအဲ့တော့ဟိုကနေမြင့်လက်ရှိတယ်ဆိုတော့ကျန်ဘယ်သွားကြမလို့လဲဆိုတော့ဟာကမ္မထမ်းကြောင်းအောင်ဆုံးကြောင်းလာလို့ဆိုတယ်အတိတ်ကအောင်ဆုံးမြင်တယ်ပါပါအခုပြစ်ဆုံးပံဝင့်နေတဲ့ဖုံးကြီးမမြင်ဘူးအောင်ဆုံးမပြောက်ပါဆရာအောင်ဆုံးမြင်တဲ့အတိတ်ပါပါဖုံးကြီးမြင်ရင်ပြစ်ဆုံးပါပါပါသံဃာမြင်တော့အနာကပဲပါပါဗျာပရမမြင်တာလားပါပါနာဖုံးကြီးမြင်ရင်တော့ပါလေပြစ်ဆုံးပါခန္ဓာ၅ပါးနာအောင်ဆုံးမြင်တာလဲအတိတ်ကအတိတ်ကနာဖုံးကြီးမြင်ဖို့သံဃာမြင်ဖို့အဲ့တော့ဦးမင်းတို့ရွာကလည်းဘာမြင်တယ်လဲမင်းရွာကဘာမြင်လဲအောင်ကိုအောင်ဆုံးမြင်ပါပါပြစ်ဆုံးပါမှာဥက္ကဋ္ဌမမြင်ဘူးပါပါနာအဲ့တော့ဦးဇင်းတို့ရွာကလည်းအတိတ်ကဘာမြင်လဲလို့ဆိုလို့ရှိရင်သာမမတတ်ဖဲနဲ့ကွာဘဲနဲ့ဘာမှမတတ်ဖဲနဲ့ဟိုတယ်ဘာဟုတ်မှလဲလို့ဆိုတဲ့ဥစ္စာအတိတ်မြင်တယ်မှန်ပါအတိတ်ကလည်းကသူဘာမှမသိဖဲနဲ့ပဲအခုလည်းဘာသိမှလဲဘုန်းကြီးသာပြည့်နေတာသူအဲလူဆိုးဖြစ်တော့ကသူအခုသူများပလိတ်ဖမ်းမှဆိုလို့သူကြောက်လို့လုံနေတယ်လို့သူထဲနေတယ်မှန်ပါဗျာကြောက်လို့လုံနေတယ်လို့ထဲနေတယ်အဲဘာဟုတ်မလဲတော့သိရမှကြောက်လို့တာပြီးကြောက်ပြီးကြက်တာမှန်ပါသူတို့ကထင်တာကတစ်မျိုးကိုယ်ကကျင့်လာတာတမျိုးအဲ့ဒါကြောင့်မလို့အခုလာရောက်တဲ့တရားဓမ္မတွေကံသုံးကံကျွလွန်ထားတဲ့ကံတွေပျောက်ပါစေခြင်းကဆိုတော့ message ကြမှာအခါခါသိင်ကျင့်လို့ငြိမ့်အောင်မတရားဆိုတာမဲ့ကဖြစ်ပါပဲမှန်ပါပါဗျာအခါခါသိင်ကျင့်လို့ငြိမ့်အောင်မတရားတဲ့ဖို့တရားတဲ့မတရားဆိုတာမဲ့ကဖြစ်ပါဖို့တရားဆိုတာအကုသို့ကံကုသို့ကံငြိမ့်ဧသွားတာ
เอ้อแมตยะเนี่ยโพธิยายะไปซออคาคาเต็งกินลงใหญ่นี่แมตยะโพธิยาฌานเตยานิพพานเตยาโดญะกูเนญญานตวายะยาบาลุอีศีพยาเนี่ยแมตยะโพธิยาฌานเตยาฌานโซราอกุสุกากุสุกาอุปาทานันยุคติฌานก็ลงตวนไล่นี่ตะชั่วก็เมชุโมเปียนมาเพิ่นเนี่ยปุคคฌานโซราอุสาติมาบารีลงตวนทาเลยซะติยาเมียนไล่แต่เชิงก็โลภะโทสะโมหะกายกังวจีกังมโนกังกาน3กันนี่โตกาผิดแต่อุปาทานยุคติโกลงตวนไล่ฌานก็ลงตวนသမารိကခံစားတတ်တဲ့သဘောလေးကသမာရိကကြီးကြီးနေတာအဲ့ဒီသမာရိကြီးကြီးချင်းတော့ကာမပါလာတာလောင်ကျွမ်းမလိုက်ကတ်လောင်ကျဇန်ဒီအပင်ကြီးနေဘာမှမကွဲဘူးစာတတ်ပြီးတော့ကွဲနေတယ်ဖြစ်မှာမကွဲလို့အချင်းပြပါဗျာမကွဲတော့အသေးကြီးဒါကြောင့်မအစံဖားရတယ်အစံဖားလိုက်လို့ရှိရင်ဒီပောက်ကွာစာပဲဒီပောက်ကွာသူဘာမှမသိဘူးဥင်းပေါင်ကြီးလိုပဲလူရတော်ပဲလို့ဒီကသမာဓုပြန်တော့သရော်တွေ့ကြည့်ပါသရော်တွေ့ကြည့်အဲ့တော့ဥယင်မောင်သရော်လူတွေ့ကြည့်ရဘာမြင်လဲတဲ့ယုံနံတဘာဝလက္ခဏာတဘာဝယုတ်တဘာဝနာသိသလားလို့ဒီလိုမေးလိုက်တော့မမေးဘူးပြောမိမမြင်မိမသိလို့ဒီကူထွက်တာမှန်ပါဗျာအဲ့ဒါလက်သိရမယ်ဘောမသိဘဲနဲ့ဒါရပြီးတော့အပြောလေးကောင်းရင်ဆိုရင်အထင်ကြီးရောအဲ့ဒါကြောင့်မလို့ဒီမှာဟိုတဲ့အမေတော်တွေးတော်လွန်လိုက်မှာဆိုလို့ပါသဲင်းကသဲင်းယောဂီကတော့အထင်မကြီးဘူးအသံဖမ်းတယ်စိတ်ကိုစစ်ထားတာကိုကိုစိတ်ကိုစစ်ထားတော့ဟိုကထွက်လာတဲ့အစံဟာသူဘာလာမဲဆိုတာသိတယ်။သင်ယောဂီကဒီမှာသူများပြောလို့သူများနေလို့မရဘူး။မရပါဘူး။သင်အစ်စ်ကနေလို့မရဘူး။ရေရောရင်တော့နေလို့ရတယ်။မှန်ပါဗျာ။ရေရောရင်တော့နေလို့ရတယ်လေ။ရေရောရင်နေရပါလေ။ရေရောရင်ချွတ်မှာပါနေတာကို။ချွတ်မှာပါတော့ပေးတော့တာပေါ့။အဲဒါသင်အစ်စ်ကချွတ်မပါဘူး၊ရေမပါဘူး။သင်အစ်စ်ကဒီမှာဘယ်လိုလုပ်လို့မှမရဘူး။မှန်ပါ။အဲဒါနေလို့မရဘူး။မရပါဘူး။အဲဒါအခုလာရောက်တဲ့ဒါကဒါကမှဒီကတော့ချွတ်နဲ့ရေနဲ့တော့မရောဘူး။ရောတော့ရောက်တယ်ဗျာ။ပဲစစ်ဆိုရင်ပဲစစ်ဆိုရင်တော့ဒီမှာချွတ်နဲ့ခြေနဲ့မရောဘူး။ရောပါ။အဲဒီတော့အခုလာရောက်တဲ့ဒါရီကဓမ္မတွေနေလဲပူပါတယ်ဆိုတော့ပြန်လဲပြန်ကြရအောင်မထိုင်လဲတရားထိုင်ထိုင်တဲ့လူကထိုင်ပြန်တဲ့လူကပြန်တွေ့ဆုံကျွံ့ကွက်ဖြစ်မြဲဓမ္မတာကိုနော်ကိုကနေပြန်ပြီးတော့တရားထိုင်စင်းပြီးတော့ထိုင်ချင်းမှထိုင်မယ်။လူရင်းမရဘူး။မှန်ပါ။လူရင်းမရတဲ့ဒုက္ခ။ကိုကတော့ရတယ်ချင်းနဲ့။ကိုကတော့ထိုင်တယ်ချင်းနဲ့။သူတို့ကကျွံ့ဘဝကမလွတ်။မျက်ပြင်ကဆိုကျွံ့ဘဝဆင်းရတော့မယ်။နော်ယုံဒီတကြရတော့မယ်မိုးကောင်းကတကားတွေကကျွံဘောကမလွတ်တော့ဒီမှာတော်တဲ့လက်ဖင်ကကြတော့ဆက်ရတော့မယ်ဟိုတကားပြောက်ကဒီကနေပြီးတော့ဒီမှာအကြီးကဲတကားပြောက်တော့အဲစစ်ထွေသွားရတော့မယ်ကျွံဘောကဟိုအဲအဲ့ဒီတော့တွေ့ဆုံကျုံွဲဆင်းမြဲမဓမ္မတာလေနော်အဲ့ဒီတော့တွေ့ပြီးတော့ဆုံကျုံွဲကြရအောင်မယ်အဲ့ဒီတော့တွေ့ဆုံကျုံွဲတွေ့ဆုံကျုံတွဲတွေ့ဆုံကျုံတွဲကနေပါတွေ့ဆုံကြုံွဲကလောကီအဲ့ဒီတော့လောကီမှာတွေ့ဆုံကြုံွဲတွေနဲ့လောကုတ်တရားကြတော့တွေ့ဆုံကြုံပြီးတွဲကြရအောင်အတိလေးနဲ့နေကြပါနည်းလိုက်တဲ့အချိန်ကစိတ်သာတိကြားလိုက်တဲ့အချိန်ကလည်းစိတ်သာတိနားလိုက်တဲ့အချိန်ကလည်းစိတ်သာတိမက်နဲ့ရှင်လို့စိတ်မျက်စိကမြင်လိုက်ရင်ခံစားတတ်တယ်သဘောလေးသိလိုက်ရင်မက်နဲ့ရှင်လို့စိတ်ကြားလိုက်တဲ့အချိန်ကလည်းခံစားတဲ့သဘောလေးစိတ်ကိုသိလိုက်ရင်မက်နဲ့ရှင်လို့စိတ်နာလိုက်တဲ့အနံ့ကြတဲ့ခံစားတဲ့သဘောလေးသိလိုက်ရင်မဲ့နဲ့ရှင်လို့စိတ်စားလိုက်ကြတဲ့ခံစားတဲ့သဘောလေးသိလိုက်ရင်မဲ့နဲ့ရှင်လို့စိတ်ထိလိုက်တဲ့အတွေ့အပေါ်မှာလည်းခံစားတဲ့သဘောလေးသိလိုက်ရင်မဲ့နဲ့ရှင်လို့စိတ်မနှောနဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့ချိန်ကခံစားတဲ့သဘောလေးသိလိုက်ရင်မဲ့နဲ့ရှင်လို့စိတ်အဲ့ဒီစိတ်ကလေးနာခံစားတဲ့သဘောလေးနဲ့တလောကလုံးဓာလေးနဲ့မြင်တဲ့စိတ်ကြတဲ့စိတ်နာတဲ့စိတ်စိတ်တစ်ခုတည်းဖြစ်နေပြီဆိုလို့ရှိရင်ဩဃာသဩဃာသကာယကံဝစီကံအဲဩဃာသဩဃာသမနောကံယဝတိကယကာယကယကံသုံးခံပြောက်ပါစေတဲ့အကြောင်းကပထမဒုတိယတတ္တယတစ်ချိန်တစ်ချိန်သုံးနေကြအောင်ဖရာရဲ့ယရဏတရားရဲ့ယရဏသံဃာရဲ့ယရဏယရဏသုံးပါအများဆုံးထား၍ဖရာရဲ့ယရဏတရားရဲ့ယရဏသံဃာရဲ့ယရဏမှန်ပါတရားရဲ့ယရဏဖရာရဲ့ယရဏတရားကဘာလဲတဲ့ခံစားတတ်တဲ့သဘောကတရားရဲ့ယရဏမှန်ပါဖရာရဲ့ယရဏဆိုတာဘာလဲတဲ့မက်မက်ကြီးရှင်းပါမျက်မှောက်ပြုတ်နေတော့မက်ကသစ္စာအကုသို့ကကုသို့ကချုပ်ငိမ့်နေတာကနိရောဓသစ္စာအဲ့ဒါဖရာရဲ့ယရဏမဲကနေနိရောဓကဖရာရဲ့ယရဏသံဃာဆိုတာမဲကင်ရှင်းပါသီလမဲကင်လုံးပါသမာဓိမဲကင်လုံးပါပညာမဲကင်နှပါမဲကင်ရှင်းပါငါအကျိုးတရားရပြီမျက်မှောက်ပြုတ်ပြီဆိုတာသံဃာတရားယရဏဖရာယရဏသံဃာယရဏယရဏသုံးပါးကိုအညာထုတ်ထားလိုက်ပါပါမျက်စိပါပါနားပေါက်ကနှာခေါင်းပေါက်ဓွာရ၆ပေါက်သံဃာကနေပြီးတော့တရားယရဏဖရာယရဏသံဃာယရဏယရနာသုံးပါအညာဆုံးထား၏ဖရာတိတော်လက်အုပ်ချီကရှ िख ိုးပုံတော်ဖုံညွန်မှန်လျှော့ကရော့ပါ၏ဗျာကရော့ကတော့အကျိုးအဖြစ်အပေလေးပါကသုံးပါရပ်ရှိပါရံလူမျိုး၅ပါးဝိပတ္တိတရား၄ပါးပြဿနာတရား၅ပါးအခါခသိကင်းလို့ညှင်းပြီဖြစ်
เมตยาโพธิยาหอเมตยาโพธิยาสันเตยานิพพานเตยาတော့မြတ်ကိုရရပါလို့ရှင်ပြအခါခါသိင်းကင်းလို့ညင်ကမဲ့ကြပါမြတ်မောက်ပြူပါညင်းမယ်နော်ကံသုံးကကျွလွန်ထားတာအဲ့တော့အခါခါသိင်းကင်းလို့ညင်အောင်တတိလေးနဲ့စိတ်ဓာတ်တတိနဲ့နေကြကာယတတိနဲ့နေကြနော်ဝေဒနာတတိနဲ့နေကြဓမ္မတတိနဲ့နေကြအဲ့ဒီတတိပဋ္ဌာန်တရား၄ပါးတစ်ခုခုနဲ့နေမယ်ဆိုလို့ရှင်အခါခါသိင်းညင်ပြီညင်ပါနော်ဖယားရဲ့ယရနာတရားရဲ့ယရနာသံဃာရဲ့ယရနာယရနာသုံးပါအများဆုံးရပြီအထုံးကြီးထုတ်လိုက်ပြီလူမခိုးနိုင်တဲ့အထုံးကြီးယရနာရင်းတရားရဲ့ယရနာဖယားရဲ့ယရနာသံဃာရဲ့ယရနာအများဆုံးယရနာတွေရပြီဓမြတိုက်လူလည်းမရဘူးအစိုးရကလာသိမ့်လို့လည်းမရဘူးပခိုးခိုးလို့လည်းမရဘူးမိတောင်လို့လည်းမလောင်တော့ဘူးဘာကြောင့်ယရနာတွေသံသာသွားပြီအချမ်းသာဆုံးဟာတရားရဲ့ယရနာဖယားရဲ့ယရနာသံဃာရဲ့ယရနာအဲ့ဒါအချမ်းသာဆုံးပဲအဲ့ဒါမှတရားကြီးသံသာတာအစ်ချမ်းသာတဲ့တရားလောကီမှာစိတ်ကြီးရွှေတွေငွေတွေဆိုတော့တရားကြီးမိလောင်ရင်လောင်မယ်အစိုးရကစိတ်ငင်စိတ်မယ်စိတ်ကြီးရွှေတွေပြတ်ဓမြတိုက်ခင်တိုင်မယ်ဒါကတရားကြီးဒီယရနာကအတုတွေယရနာအစ်ကမြင်လိုက်တဲ့အချိန်ကတရားရဲ့ယရနာဖယားရဲ့ယရနာသံဃာရဲ့ယရနာအစ်တွေကိုသုံးကြပါအစ်စ်တွေကိုသုံးပါအတုတွေကိုပယ်ကြပါမကောင်းလားကောင်းပါလေဗျာကဲတော်လိုက်တော်လောက်ပါနော်ကဲအခုကမနောကဝစီကံကာယကံကံသုံးကကျူးလွန်ထားတဲ့အစ်စ်တွေပျောက်ပါစေခြင်းတတိတရားနဲ့ကာယတတိဝေဒနာတတိစိတ်ကြတတိဓမ္မတတိသတိပဋ္ဌာန်တရား၄ပါးရှိတဲ့အ낵ကတတိသိလိုက်ပြီကာယတတိနဲ့နေတဲ့ပုဂ္ဂိုလ်လက်မဲ့နဲ့ရှင်သောစိတ်ဝေဒနာတတိနဲ့နေတဲ့ပုဂ္ဂိုလ်လက်မဲ့နဲ့ရှင်သောစိတ်စိတ်တတိနဲ့နေတဲ့ပုဂ္ဂိုလ်လက်မဲ့နဲ့ရှင်သောစိတ်ဓမ္မတတိနဲ့နေတဲ့ပုဂ္ဂိုလ်လက်မဲ့နဲ့ရှင်သောစိတ်မဲ့နဲ့ရှင်သောစိတ်တစ်ခုခုနဲ့တည်ကြည်အောင်နှုတ်ဆွင့်ကြပါလို့သွားတတိစားတတိနေတတိထိုင်တတိအိတ်တတိဒီအသိကမမိတ်ကြပါနဲ့လို့အဲ့ဒါကြောင့်တစိတ်ကလေးတွေပိတ်တာကိုယ်စိတ်ကိုယ်စိတ်သဲယောဟီကိုယ်စိတ်ကိုယ်စိတ်ဆိုတာဒီစိတ်ကိုယ်စိတ်ခိုင်းတာပါလို့ညသူများအကြောင်းမပြောနဲ့ကိုယ်စိတ်ကလေးကကိုယ်စိတ်ကြကိုယ်စိတ်ကိုယ်စိတ်ဖို့အချိန်ကြလာတဲ့အခါကြနေပါပြီလို့နော်အဲအခုမနောကဝစီကကာယကံကံသုံးကကျူးလွန်ထားတဲ့အပြစ်တွေပျောက်ပါစေခြင်းအဲမဲ့ကနဲ့နိရောဓမဲ့ခင်၈ပါးအဲနိရောဓနဲ့မဲ့ခင်၈ပါးသစ္စာသစ္စာ၂ပါးဟောကြားတာသမုဒယဒုက္ခချုပ်ပြီးမဲ့ကနဲ့နိရောဓသစ္စာ၄ပါးတရားတော်များဒီဟောကြားဆုံးမဩဝါဒပေးပါတယ်လို့ကံသုံးကကျူးလွန်တဲ့အပြစ်တွေကိုပျောက်သွားအောင်နော်ကံသုံးကကျူးလွန်တဲ့အပြစ်တွေပျောက်စေခြင်းကတတိနဲ့နေကြပါလို့နော်အဲတတိနဲ့နေလိုက်ပြီဆိုလို့ရှိရင်ယရနာဒီအပြည့်အဝချမ်းသာပါလိမ့်မယ်လို့နော်တရားရဲ့ယရနာဖရာရဲ့ယရနာသံဃာရဲ့ယရနာယရနာတရားကြီးကိုဟောကြားဆုံးမဩဝါဒပေးရတဲ့အကျိုးအာနိသင်ကြောင့်အခုလာရောက်တဲ့အမေတွေအဖေတွေညီမလေးတွေညီလေးတွေမနုဿတ္တဒုံလဘရာဂေသတရားလူရဲလို့ဖြစ်တဲ့ချင်းကမြတ်စွာဘုရားနောက်ပိတ်ဆုံးသာသနာတော်ကြီးနဲ့ကြုံကြိုက်တဲ့ချင်းကဓမ္မယရနာတွေပွင့်နေတဲ့ချင်းကသုံးသုံးပဲမြည်တဲ့ချင်းကသမထဝိပဿနာတရားကျင့်ကြအားထုတ်နိုင်ကြပြီဖယားသအစ်စ်ဖယားသမီးအစ်စ်ဖြစ်ကြပြီလေဖယားအလိုတော်ကြဖယားအကြိုက်ဆုံးဖယားအနစ်ဆက်ဆုံးသမထဝိပဿနာတရားကျင့်ကြအားထုတ်နိုင်ကြပြီဒွါရ၆ပေါင်း၆တကားကနေပြီးတော့မြင်တိုင်းကြားတိုင်းနားတိုင်းစားတိုင်းကြည့်တိုင်းသိတိုင်းဒွါရ၆ပေါင်း၆တကားကနေပြီးတော့မနောကံယဝစီကံယကာယကံယကံသုံးကံကျုလို့နဲ့အပြစ်တွေကိုမြင်တိုင်းကြားတိုင်းသာတိုင်းဒီတိုင်းဒီတိုင်းပြစ်စုံပန်သတ်သလီကံသုံးကံပြည့်စည်ပြီးတော့မဲ့ကနေလျော်တာတစ္ဆာနာပါရနိုင်ရကိုဖြစ်နိုင်ရပါစေကုန်တော်သတည်းဘုရားတော်ပါ